နားဆင်နေကြတဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါဒီနေ့မှာတော့ဆရာမင်းလူရဲ့ဂန်းခွန်နီဆိုတဲ့အစာအုပ်ကလေးကိုဖတ်ပြပေးခြင်းပါတယ်ခင်ဗျာရေတွင်းဖြက်ကြီးဤအတွင်ဘက်နေရံမှာမြုပ်ထားသောတန်ခိုင်းလေးကိုအားပြုပြီးတော့တထေချင်းခိုဆင်းလာခဲ့သည်အောက်သို့တဆင့်ဆင်းပြီးတဲ့အခါတိုင်းအပေါ်ကတန်ခိုင်းများသည်ထူးဆန်းစွာပျောက်ကွယ်ကုန်သည်အောက်ကိုသာဆင်းနိုင်ပြီးအပေါ်ကိုပြန်မတက်နိုင်သည့်သဘောပဲဖြစ်ပါသည်အထက်ကိုမော့ကြည့်တော့တွင်နှခမ်းဝါကိုပြပြတာမြင်ရတယ်။အလင်းရောင်ဝိုင်းဝိုင်းကလေးတွေကိုကြည့်ရတာလာပြညာနဲ့တော့ဒူနေပါသေးတယ်။အောက်ကိုငုံပြန်ကြည့်ပြန်တော့အဆုံးမရှိအောင်မှောင်မဲနေတယ်လို့ထင်ရတယ်။ထိုအခိုက်မှာပင်ဆွဲကိုထားတဲ့တန်ခိုင်းမှာအကြီးပြိုတယ်လို့ဖြစ်ပြီးပျော့ဤတွဲကြလာသည်။ရောဘာကွင်းလိုတဖြည်းဖြည်းရှည်လာပြီးကိုအလေးချိန်ကိုမခံနိုင်ပဲပြတ်ထွက်သွားလိတော့သည်။ခန္ဓာကိုယ်သည်အောက်သို့ပြုတ်ကျသွားသည်။တို့ရတွင်တချိန်ထိုးမဟုတ်လေဒီနှင့်ဆင်းရတကယ်တို့ဖြင်းညင်းစွာဆင်းသွားသည်အောက်လျှောက်သောအခါကြောက်တုံးတုံးပေါ်ခြေချမိသည်ရေတွင်းထဲကရေမှရေသေးမဟုတ်စမ်းချောင်းကလေးလိုစီးနေသည်အတွင်းနေရန်တွေကလည်းအလုံးပိမဟုတ်ဖဲပပက်လယ်မှလှိုင်ကောင်းနေအသေးသေးရှိနေသည်လှိုင်ကောင်းတစ်ခုဤအဝမှမြားပုံတရံလမ်းညွန်ဆိုင်ဖို့တစ်ခုကိုချိန်ထားသည်စာသားကတော့အာထကတိတူတဲ့ထိုအခါခေါင်းထဲကိုအတွေးတစ်ခုဝင်လာပြီးစိုးရိမ်သွားမိ၏ဒီနေ့ကြောင်းဖွင့်ရပါလားဒုက္ခပဲလွယ်အိမ်လဲပါမလာဘူးကြောင်းဝိစုံလည်းမဝေးခဲ့ရဘူးကြောင်းပြေးလို့လည်းမဖြစ်အတန်းပိုင်ဆရာမကစီကံကြည့်သည်ဟင်စာတွေလည်းမကြက်ရသေးအိမ်စာတွေလည်းမလုပ်ရသေးပထမကြောင်းတက်ခေါင်းလုံးတန်ကိုကြားရသည်ကြောင်းတော်နောက်ကျနေပြီလှိုင်ကူထဲဝင်ပြီးလမ်းကြောင်းတစ်လျှောက်အာကုန်ပြေးသည်ရှေ့ကိုမျှော်ကြည့်တော့ဂူဘောဝမှာအတော်ဝေးသေးသည်ပြေးရတာလည်းတိတ်မကောင်းလားလမ်းကရေတွေဆူဆူပြီးချောနေသည်လိုင်ကူသည်ရုတ်တရက်အကျဉ်းမြောင်းသွားသည်လေးဘက်ထောက်ပြီးဝင်ရသည်တဖြည်းဖြည်းထပ်ပြီးကျဉ်းမြောင်းလာသည်ဖြင့်ဝမ်းလျားမှောက်ပြီးမိချောင်းသွားသွားရသည်မလူးသာမလွန့်သာတရွှေ့ရွှေ့တိုးသွားပြီးမှဂူဘောဝါကိုရောက်လာသည်ဂူဝါမှာခေါင်းပြူကြည့်လိုက်သောအခါမှာတော့ရှေ့မှာခါထောက်ပြီးမမကြီးရဲ့ရင်ဆူဆူရဲရဲစိုက်ကြည့်မိနေသောကြောင်းအုပ်ဆရာကြီးကိုတွေ့လိုက်ရသည်ဒီလိုအချိန်မှာအိမ်မက်ကလန်နိုးဖို့ကောင်းပြီဟုအိမ်မက်ထဲမှပင်တောင်းတလိုက်မိသည်တကယ်လဲဖြတ်ခနဲ့လန်နိုးလာသည်တကယ်မဟုတ်မှန်းသိပြီးစိတ်သက်သာရသွားသည်ထို့အတူတကယ်ပဲဖြစ်ခဲ့တယ်လို့လို့ရင်တွေတုန်နေစဲလဲဖြစ်သည်အမှန်တော့သူသည်ကြောင်းသားဘွားလွန်မြောက်ခဲ့သောအနှစ်20ကျော်ဝန်းကျင်လောက်ကြာမြင့်ခဲ့ပြီခုတလောရွေတွင်းပြက်ကြီးအကြောင်းခဏခဏအိမ်မက်တယ်ကွာဟုကျော်စင်ဦးကပြောသည်မင်းသည်ဟာကဟေးတတ်တိုက်ဆန်ဆန်ကွာငါလဲမက်တယ်ကွာငါကြတော့ရွေတွင်းဘေးကဂန်းကော့ပင်ကြီးကိုမက်တာကွာဟုတ်လားဂန်းကော့ပန်းနေရောပွင့်နေလားပွင့်တော့ပေါ့ကွာငါကဂန်းကော့ပန်းနေတက်ခူတာဘသူကိုပေးဖို့ခူးတာလဲဒါတော့မသိဘူးကွအိမ်မက်ထဲမှာကငါကငယ်သေးတယ်အမေအိမ်မက်ထဲမှာတော့နူးချင်နေသေးတယ်ဆက်နားထောင်စမ်းပါဦးငါလဲခန်းကော်ပန်းနေခူးပြီးအပင်ပေါ်ကဆင်းလာတော့အောက်မှာဘုရားကျော်တဲ့တယောက်ရှောင်းနေတာကိုတွေ့တယ်အဲ့ဒီဘုရားကျော်တဲ့ကဘသူဖြစ်နေလဲသိလားဘသူလဲကွခင်ဆွေတန်းကွဟေးဘဲကောင်းကိုပြောလားအေးပေါ့ဟာဘဲကောင်းကအခုဌာနခွဲမှုတော်ဖြစ်နေပြီပဲဟာဘရားကျော်ရောင်းရမှာလားကွမင်းကလည်းအိမ်မက်ပါဆိုသူမက်ချင်ရမက်ပါပေါ့မင်းတော်မှဒီအရွယ်ကြီးရောက်မှចောင်းသားပြင်ဖြစ်သွားတယ်လို့မှတ်သေးရပဲကဲပါဆက်ပြောပါအောင်ကွငါလည်းဘရားကျော်နန်လေးကမှုရတော့စားကျင်လာရောပိုက်ဆံကလည်းမပါဘူးကွဒါနဲ့ငါကတောင်းစားတော့သူကမပေးဘူးကွဂန်းကော်ပန်းနဲ့လဲမယ်လို့လည်းပြောတယ်ငါကဂန်းကော်ပန်းတွေကနန်းမွေးကိုပေးဖို့စိတ်ကူးထားတော့ဘယ်လဲကျင်မလဲဒါနဲ့ခုနကပြောတော့ဘသူကိုပေးရမယ်မသိဘူးဆိုခုကြတော့နန်းမွေးကိုပေးမလို့ဖြစ်သွားပြန်ပြီနော်အိမ်မက်ပါဆိုမှကွာအဲ့ဒီအချိန်ကျမှနန်းမွေးကိုသတိရသွားပြီးထားပါတော့ဒါနဲ့ငါလဲဘရားကျော်တွေလုပြီးတော့ထွက်ပြေးတာပေါ့ကွာဘဲကောင်းကနောက်ကနေလိုက်တဲ့အချိန်မှမင်းလှန့်လို့လာတာမလားမဟုတ်သေးဘူးကွာဘဲကောင်းကမလိုက်ဘူးခုံဆွားခုံဆွားလို့ရင်អော်ပြီးတော့ចံခဲ့တာဒါပေမဲ့အဲ့ဒီဘရားကျော်တွေကိုလဲငါမစားလိုက်ရအောင်ဘာဖြစ်လို့လဲစားမယ်လုံးနေတော့ခွေးတွေချီသွားလို့ကွာဒီကြတဲ့ဘဲကပေါ်လာမင်းမသိပါဘူးမြောက်တခေါင်ကငါးလက်ထဲကဂန်းကော်ပန်းတွေကိုလူယူပြီးတော့ဝါးစားနေရောငါကမြောက်ပစက်ထဲကဂန်းကော်ပန်းတွေကိုအတင်းဆွဲထုတ်နေတော့လက်နိုးသွားတာပဲဒါနဲ့နေစမ်းမအောင်ဘဲကောင်းကမတွေ့တာကြပြီမဟုတ်လားဘာကြောင့်အိမ်မက်ထဲပါလာရတာလဲဒီလိုကဟိုတလောကကိစ္စရှိလို့သူတို့ယုံကိုရောက်သွားသေးတယ်နန်းမွေးကအဲ့ဒီယုံမှာဘဲကောင်းရှိရဲ့အကူညီလို့လို့ရှင်သွားတောင်းလို့မှားလိုက်တာလေကွာအဲ့ဒါကွာထိုယုံကစီကန်းကြီးရနေတူတယ်ကွအဝင်ဝမှာဧည့်သည်လက်မှတ်တွေပါတယ်လောရသေးတယ်
စရေးကတွေးဆုံလူဒီဝန်ထမ်းအမိကိုလည်းမေးသေးတယ်။ဘဲကောင်းဤနမယ်ရင်ခင်ဆွေတန်းဆိုတာကိုရုတ်တရက်မေ့သွားတယ်။သူခေါင်းကုပ်စဉ်းစားတယ်။စရေးကသူ့ကိုမောကြည့်ရင်ရေးဖို့စောင့်နေတယ်။ဒီလိုဗျာနမယ်ကပါဇက်ဖြားလေးတွေမေ့နေလို့ဟိုတင်းမြာအမျိုးသမီးပဲလဲပင်းရှိရှိသူခေါင်းကဘေးတိုင်းကြည့်ရင်အဲဟိုဘဲကောင်းနဲ့တူတယ်စရေးတီမျက်မှောင်ကိုလိုက်ပြီးတော့ဆရာက CID ရလာလူပုံတရံကိုသာပြောပြီးစုံစမ်းနေတဲ့ဖြင့်ရုပ်ရှင်တွေကလည်းထင်မှတ်သွားဟန်နေတူပါတယ်ဓာတ်ပုံပါလာရင်တော့ပိုပြီးရှာရလွယ်ကူမယ်ထင်တယ်ဟုဆက်ပြောနေသေးတယ်စုံတော်ပွေထုတွေလည်းအတော်ဖတ်ပုံရတယ်ဟာဗျာမဟုတ်ပါဘူးသူကကျွန်တော်ငယ်တငယ်ချင်းမှာငယ်တငယ်ချင်းဆိုပြီးနမယ်မမတ်မိဘူးဆိုတာယုံကြည်မရှိဟုထင်စရာဖြစ်နေသည်ထို့ကြောင့်ဒီလိုပါသူကအခုနမယ်ပြောင်းထားတယ်တဲ့ဒါကြောင့်ဒါဆိုအရင်နမယ်ကဘာလဲကွာစာမီမာတော့မထူးတော့ဘူးဆိုပြီးတော့ဘဲကောင်းတဲ့ဟာဗျာနမယ်ကြီးကလည်းယုံတရက်စိတ်ကူးရသွားဟန်ဖြင့်သူကဒီရုံးမှာဌာနခွဲမှုအမျိုးသမီးလေဒီတော့မှအမျိုးသမီးဌာနခွဲမှုကတယောက်ပဲရှိတာဒေါခင်တန်းဆွေကိုပြောတာလားဟာဟုတ်တယ်ဟုတ်တယ်သူပဲခင်ဆွေတန်းခေါ်ဘဲကောင်းကိုတွေ့ပြီးရဲ့နောက်မှာသူအလိုကိစ္စကိုအစားမအဆုံးနိုင်ကူညီပေးလိုက်သည်။နောက်တိတ်မကြဘူးကမြို့တဲကရွှေပုံသာလမ်းထိပ်မှာဘဲကောင်းနဲ့သွားဆုံတယ်။ရုံစည်းရေးလို့ပြောလိုက်မိတာတနည်းနည်းနဲ့သူပြန်ချပုံရတယ်။အဲ့ဒါကွာငါ့ကိုရေးရေးလဲလဲဟောက်တော့တာပဲ။ဟုတ်လဲဟုတ်တာပဲ။သူကအရာရှိဖြစ်နေတာကိုမင်းကငငယ်ကနာမည်ပြောင်းသွားဖို့တာကိုဒါနဲ့ငါလဲသူကျင်းနဲ့အောင်ချော့မော့ပြီးတော့ဘရားကျော်တုတ်ဆိုင်တွေ့တာနဲ့ဝယ်ကျွေးလိုက်တယ်ကွာ။ဒါကိုစိတ်ဆွဲပြီးအိမ်မက်ထဲမှာသူကဘရားကျော်တွေဖြစ်သွားတာထင်တယ်ကွ။မင်းအိမ်မက်အကြောင်းကိုလည်းဘဲကောင်းကိုကြုံရင်ပြောလိုက်အောင်ပေါ့ကွာ။မလုပ်ပါနဲ့တော့ကွာ။ဘဲကောင်းဘလောက်ဆွာတယ်ဆိုတာမင်းသိတာပဲ။အခုတော့ခေါင်းထင်းနဲ့တရွေရွေလုံနေရ။ကျော်စင်ဦးကရေလိုက်ပြီးတော့ဘီယာခွက်ကိုယူ၍လက်ကျန်ရှင်းလိုက်ပါတယ်။ဖန်ကရားထဲမှာကုန်နေပြီ။ဟဲ့ကောင်နောက်တကြားမှရောက်။မင်းတရားကတော်ပါတော့ကွာမင်းကလည်းငါမကွာသေးဘူး။မင်းအဲ့ဒီအတိုင်းပဲအစာလဲကြီးတယ်အိတ်လဲကြီးတယ်စကားလဲများတယ်တောက်ရင်လဲများများတောက်ချင်တယ်တခါတလေပါကွာပြီးတော့မင်းကိုငါကအိမ်လိုက်ပို့ရအောင်မယ်ဟိုရောက်တော့မင်းမိမတူနေရကငါ့ကိုအပြစ်ပဲပြောတာအေးဝိုင်းဝိုင်းကိုမင်းအဲ့ဒီလိုတီနီယာလို့ခေါ်သွားရင်ပိုးတော်စိတ်ဆိုးအောင်မယ်ဟိုရောက်တော့မင်းမိမတီနီယာကငါ့ကိုအပြစ်ပဲပြောတာအေးဝိုင်းဝိုင်းကိုမင်းအဲ့ဒီလိုတီနီယာလို့တောက်ခေါ်ရင်ပိုးတော်စိတ်ဆိုးအောင်မယ်မင်းလဲနန်းမွေကိုချိုင်းမွေးလို့ခေါ်တာပဲမလားကျော်စင်ဦးကထပ်ပြီးတော့တောင်းဆိုသဖြင့်ဘီယာတစ်ခွက်စီထပ်မှတောက်ချသည်ခုလိုဘီယာလေးနဲ့ညှိနေရတဲ့အချိန်မျိုးမှာစူးချစ်ကိုပါတရေရတယ်ကွာတရက်လောက်တော့ဒီကောင်းကိုပါချိန်ပြီးတော့ဆုံရအောင်မင်းတီဟာကတန်တန်တတနဲ့ပြောလိုက်ပါသည်ကျော်စင်ဦးကတော့ဒီကောင်းကြီးကဘီယာမတောက်ဘူးကွာရန်တို့ဝီစကီတို့လည်းမကြိုက်ဘူးဘီအီးပဲကြိုက်တာမင်းနဲ့ဆုံသေးလားအမြင်မဟုတ်တော့ဒီကောင်းကမြို့ထဲမဂဇင်းတိုက်တွေလာရင်ဝဝင်လာတတ်တယ်သူကကြပြာပဲကြီးနေသလားတခြားဘာမှမလုပ်ဘူးလားစိတ်လိုတဲ့အခါမှာတော့မြမစာကျူရှင်လေးပါလေးပြတတ်တယ်ဒါလဲစီးပွားဖြစ်တော့မဟုတ်ပါဘူးတော်တော်ကောတောက်နေလားအယက်သမားကြီးလုံးလုံးဖြစ်နေပြီလားလို့တော့ပြောလို့မရဘူးပေါ့ကွာညနေတိုင်းလူလူတော့တောက်တာပဲဒီကောင်အခုထိလူပြိုကြီးပဲလုံးနေတော့အစွဲလန်းတော့အတော်ကြီးတဲ့ကောင်ပဲငါတခုစဉ်းစားမိတယ်ကွာဒီကောင်လဲငါတို့မတ်တဲ့အိမ်မမျိုးမတ်သေးလားမသိဘူးမင်းဟာပါဆိုင်လို့လေကွာငါတို့မတ်တာနဲ့သူကမဲရတော့မှလားမပြောနိုင်ဘူးလေမင်းစဉ်းစားကြည့်ပါလားမင်းနဲ့ငါတော့မတိုင်မြင်မဲနဲ့ဒီအကြောင်းတွေကိုအိမ်မက်မကြသေးတာပဲရေတွင်းပြန့်တဲ့ဂန်းကော်ပင်ဟာစူးချစ်အတွက်ပို့ပြီးတော့ပတ်သက်မှုရှိနေတယ်လေကွာစူးချစ်ဒီအမှန်တကယ်ပင်အိမ်မက်မက်လေဒီသူဒီငှက်တစ်ကောင်လိုပြန်ဝဲသည်အောက်ကိုငုံကြည့်လိုက်တဲ့အခါမှာမြေပြင်ပေါ်မှာအရာအားလုံးတင်းငယ်လှစွာပြပြဝင့်နေတာမြင်တွေ့ရသည်ကန်းကော်ပင်ကြီးတဖင်သားလျင်ထီထီမာမာကြီးထိုးထွက်နေသည်ကန်းကော်တွေကပင်လုံးကျွတ်အောင်ပွင့်ကြသည်သူကကန်းကော်ပင်ဤအကိုင်းတကိုင်းပေါ်ဆင်းသက်နာလိုက်သည်အကြီးဆုံးအလှဆုံးကန်းကော်ပွင့်ကိုလိုက်ရှာသည်တွေ့ပြီးလှလိုက်တဲ့အပွင့်ကြီးထူးထူးခြားခြားပါပဲအချို့ပကံတစ်ချက်စာလောက်သာရှိတဲ့ကန်းကော်ပင်ကြီးသူခုဆွလိုက်သည်ထိုးနောက်မြေပြင်ပေါ်ခုန်ချသည်လေဟာနယ်ထဲမှလိုပင်မြေပြင်ပေါ်ညင်သာပေါ်ပါစွာဆင်းသက်သည်မင်းကလေးတယောက်ရှောက်လာတာကိုမြင်တွေ့ရသည်ရေတွင်းပြက်ကြီးဤဖောင်ကိုမြင်အစင်တင်းဆောင်နေလိုက်အနားရောက်လာသောအခါသူကဂန်းကော်ပန်းကိုပေးသည်မင်းကလေးကခေါင်းခါသည်သူကလက်ထဲကိုအတင်းထည့်ပေးသည်မင်းကလေးကဂန်းကော်ပန်းကိုလွှင့်ပစ်လိုက်သည်ဂန်းကော်ပန်းသည်ရေတွင်းပြက်ကြီးထဲကျသွားသည်သူရေတွင်းပြက်ကြီးထဲငုံကြည့်သည်ဂန်းကော်ပန်းသည်ရဟတ်တစ်ခုလိုချာချာလဲပြီးတော့ကျသွားသည်ရေပြင်နှင့်ထိဆက်နေတဲ့အချိန်မှာပင်ရေတွေကပွက်ပွက်ဆူလာပြီးအခိုးငွေ့တွေထွက်လာသည်
လှိုင်းတပိုးတွေထန်လာသည်နောက်ကိုပြန်လှည့်ကြည့်လိုက်တော့အခါစောစောကမင်းကလေးကိုမတွေ့ရတော့ဘူးလမ်းတလျှောက်ခြေရာတွေသာထင်ကျန်ခဲ့သည်ခြေရာအတိုင်းလှိုက်သွားတော့အခါဂန်းကော်ပင်ချင်ရင်းမှာအဆုံးသက်သည်အပင်ပေါ်မော့ကြည့်သည်ဂန်းကော်တပွင့်မှာတပွင့်ကူးပြီးတော့ပြန်လိုက်နားလိုက်လုံနေတဲ့လက်ဖြာကလေးတစ်ကောင်ကိုသာတွေ့ရသည်ဒီအိမ်မက်မျိုးမတ်တဲ့သူနောက်တစ်ယောက်ရှိသေးသည်အိမ်မက်ထဲတွင်ဂန်းကော်ပင်ကြီးကမြေမှာပေါက်နေခြင်းမဟုတ်ရေတွင်းပြက်ကြီးတွေကထိုးထွက်နေခြင်းဖြစ်သည်ဂန်းကော်ပွင့်ကတခြားတပွင့်နဲ့သာဂန်းကော်ပွင့်ကတပွင့်နဲ့သာကြံတော့သည်အနာကတ်သွားပြီးခူးမဲ့လို့တော့ကပြားကလေးတစ်ခုချိတ်ဆွဲထားတာကိုတွေ့ရသည်ပန်းရှင်ရှိသည်မခူးရတဲ့သူစိတ်ပြက်ပြီးတော့ပြန်အလှဲတွင်သူ့ရှေ့မှာတစုံတစ်ယောက်ကရက်ဆောင်နေသည်ထိုသူ၏မျက်နှာရှိမှရေခိုးရေငွေ့တွေလိုအရာများကကာယံထားသဖြင့်ရှင်းရှင်းလင်းလင်းမမြင်ရထိုသူကနိမ့်ဆန္ဒအတိုင်းငါမျက်နာကိုဘယ်တော့မှမမြင်မတွေ့ရပါစေဘူးလို့ငါကတိပေးထားခဲ့တာကိုယုံပြီးမဟုတ်လားဟင်ဟုပြောသည်မျက်နာကိုမမြင်ရပေမဲ့အတန်ကိုတော့ကြားရတာပဲဒီအတန်ကိုငါမှတ်မိပါတယ်ထိုသူကနင်းကငါပန်းပေးပါတယ်ဆိုပြီးတော့ဂန်းကော်တပွင်လှမ်းပြီးတော့ပေးလိုက်ပါတယ်သူ့လက်ထဲကဂန်းကော်ဝင်းသည်အဖြူရောင်မဟုတ်အနီရောင်ရဲရဲနီနေသောပန်းတပွင်ဂန်းကော်နီရေတွင်းပြက်ကြီးနှင့်ဂန်းကော်ပင်တို့ကိုသူတို့သည်ဘာကြောင်များဒီလောက်ဆွဲလန်းနေကြပါသလဲဘာကြောင်များအိမ်မက်ထဲအထိစိုးမိုးချင်းခံနေရပါသလဲနောက်ကျောင်းရာဇဝင်ကတော့ရှိရပေမည်ကျောင်းကိုသွားသည့်ဖြက်လန်းမှာမြေနီလန်းကလေးဖြစ်သည်ထိုနေရာတဝိုက်တွင်ဟိုးအရင်ကစိုက်ခင်းနေရှိခဲ့သည်အခုတော့တဲအိမ်ကလေးတွေဟိုနားတစုဒီနားတစုသာရှိတော့သည်လန်းကလေး၏ဘေးဘက်တနေရာတွင်ရေတွင်းပြက်ကြီးတွင်ရှိသည်တွင်ပင်းမှာဂန်းကော်ပင်ကြီးအုံမိုးနေသည်ထိုနေရာသည်တဲအိမ်စုတွေနှင့်နည်းနည်းလှမ်းသဖြင့်လူပြတ်သည်ရေတွင်ကြီးသည်အတုံးမပြူတာကြာပြီဖြစ်သည်ဖြင့်အတော်ယိုယွင်းပျက်စီးနေပြီရေတွင်ပေါင်ဤတစိမ့်တစ်ပိုင်းသည်အပေါ်ရန်တစ်ပေလောက်ပဲ့ထွက်နေပြီးအကြောင်းလိုက်နေသည်ပေါင်ဤသုံးပုံနှစ်ပုံလောက်ကတော့အပေါ်ရန်အင်္ဂရီတွေကွာကြနေပြီးကိုခိုင်ခိုင်ခန်းခန်းရှိနေစေဖြစ်သည်ရေတွင်ကြီးမှာတာမန်အိမ်သုံးရေတွင်ကြီးနဲ့မတူပဲထူးထူးခြားခြားကြီးမှသည်ပေါင်ဤပြက်ကပြင်းနှစ်ပေလောက်ရှိပြီးလူတယောက်ကောင်းကောင်းတက်လှဲ့အေးလို့ရသည်ရေတွင်ကြီးသည်အရင်ကစိုက်ခင်းတွေရေလောင်းမှုဒူးထားခြင်းဖြစ်မိဟုတချို့ကခံမှန်းကြသည်တချို့ကတော့စိုက်ခင်းအတွက်ဆိုလျင်ဒီလောက်ခန့်ခန့်ညာညာလှုပ်ထားเสียမလို့ဖြစ်နိုင်တာကတော့တစ်ချိန်တုန်းကဒီရွာမှာရွာကြီးတစ်ရွာရှိလိမ့်မယ်ဒီရေတွင်ကြီးကတော့တရွာလုံးသုံးကြဖို့ဒူးထားခြင်းဖြစ်လိမ့်မည်ဟုမှတ်ချက်ချသည်တချို့ကလည်းဒီနေရာမှာဖုန်ကြီးကြောင်တစ်ချောင်းရှိခဲ့ပြီးကြောင်းရည်တွင်ဖြစ်နိုင်သည်ဟုကောက်ချက်ဆွဲသည်တထေးကြီးတူဦးသည်နွေရာသည်ဥရှင်ထဲကရည်တွင်ကြီးဟုဆိုသူလည်းရှိသည်မိသူမတော့အတိတ်ကြကြမပြောနိုင်အနီးအနားတဝိုက်ရှိတဲအိမ်စုမှလူတွေကလည်းသူတို့ဒီမရောက်ခင်လာကြတဲ့ကဒီရည်တွင်ကြီးရှိနေနေပြီးသားဖြစ်သည်ဟုပြောကြသည်ဂန်းကော်ပင်ကြီးသည်လည်းထိုအတူပင်ဖြစ်သည်ရည်တွင်နာကဂန်းကော်ပင်ဖြစ်သောကြောင့်ရည်ဓာတ်ကောင်းကောင်းရလို့လာမသည်ပွင့်ပြီဆိုလျင်တပင်လုံးဖွေးဖွေးလောက်အောင်ပွင့်ချသဖြင့်အပင်ပေါ်နှင်းခဲတွေကျနေသလားအောင်မရသည်နောက်ပြီးထူးခြားတာကဒီအပင်ကြီးသည်တခြားအပင်တွေထက်နှစ်ပတ်သုံးပတ်လောက်ဆောပြီးတော့ပွင့်တတ်ခြင်းပဲဖြစ်သည်ထို့ကြောင့်ရေတွင်းပြက်ကြီးနှင့်ဂန်းကော်ပင်ကြီးသည်ဒီနေရာတဝိုက်မှာအဓိကရလို့ဖြစ်နေလေတော့သည်ရေတွင်းပြက်ကြီးနှင့်ပထမဆုံးစတင်ပတ်သက်သူကကျော်စင်ဦးဖြစ်သည်သူတို့သည်လေးတန်းအောင်ချပြီးနောက်အထက်တန်းကျောင်းကြီးကိုပြောင်းလာရသည်ထို့အခါကျောင်းသားကျောင်းပြန်ဒီဖြက်လန်းကိုအသုံးပြုကြရသည်ကျော်စင်ဦးကရေတွင်းပြက်ကြီးနားရောက်တိုင်းစိတ်ထဲမှာမယိုးမယွားဖြစ်သည်ဒီရေတွင်းကြီးကိုသူစဲဝင်စားသည်တည်တည်ချာချာလေးလာခြင်းသည်ရေတွင်းနားကဖြက်လျှောက်တိုင်းလှဲကြည့်လိုက်ကြည့်လိုက်လို့တတ်သည်တချို့နေရာတွေမှာလှစ်ခနဲပြေးသွားပြီးတွင်းပောင်ပေါ်ဝန်လျားထိုးတက်ပြီးအောက်ကိုငုံကြည့်သည်ပောင်ကကျယ်နေသဖြင့်အောက်ခြေကိုမြင်ရလောက်သည့်အထိမရောက်ဖဲဖြစ်နေသည်ဒီကြားထဲမှာတငယ်ချင်းတွေကဟဲ့ကောင်တွင်းထဲပြုတ်ကြအောင်မဲဆိုပြီးတော့လိုက်ဆွဲနေကြသည်ထို့ကြောင့်ကျော်စင်ဦးမှာအားမလို့အားမရဖြစ်နေသည်သူတို့သည်အရင်ကမူလာတန်းကျောင်းကလေးပတ်ဝန်းကျင်နှင့်ရက်ွက်အတွင်းမှသာကျင်လည်ခဲ့ရသည်ငါးတန်းရောက်လို့ကျောင်းကြီးကိုပြောင်းတော့မှဒီဘက်ကိုရောက်ခဲ့ဘူးချင်းဖြစ်သည်ထို့ကြောင့်အစာပိုင်းတစ်လားလောက်မှတိတ်အတင်မရဲကြသည်လမ်းသွားလျင်တေတေဝုတ်ဝုတ်ကုတ်ကုတ်ကလေးတွေမျက်လုံးကဟိုကြည့်ဒီကြည့်နဲ့ရှွန်းတွန်းတွန်းဖြစ်နေကြသည်နောက်ပိုင်းအသားကျလာတော့မှကဲလာခြင်းဖြစ်သည်သူတို့ထဲမှကျော်စင်ဦးကအဆိုးဆုံးလမ်းသွားလျင်ကောင်းကောင်းမသွားခဲလုံးလေးတွေကောက်ပြီးဟိုပြစ်ဒီပြစ်လှုပ်ချင်ရလို့သည်လမ်းဘေးကခြုံနေတစ်ပင်တွေကိုလည်းဒုတ်တစ်ချောင်းနဲ့ရှောက်ရမ်းကျင်ရမ်းသည်ဆိုချစ်ကတော့ခြေလန်းနေသည်သူကတွင်းငေးရင်ခပြေးဖြေးလျှောက်တဲ့သူဖြစ်သည်ဒါကိုကျော်စင်ဦးကစိတ်သိမ့်မရှိထို့ကြောင့်ရှေကနေခတ်သက်သက်အပြေးတစ်ပိုင်းသွားပြီးမှထိုနေရာမှစောင့်နေတတ်သည်မင်းဟာဘာထူးလို့လဲကွာရှေကမြင်မြင်သွားမယ်ဆိုလဲတခါလေကြောင်းရောက်အောင်သွားပေါ့ခုတော့ကြိုပြီးတော့လည်းပြေးသေးတယ်
ပြီးတော့လည်းပြန်ထိုင်ဆောင်နေသေးတယ်။နောက်ဆုံးတော့အကြောင်းကိုအတူတူပဲရောက်တာပဲဟုမင်းတီဟာကပြောသည်။ကျော်စင်ဦးကဒီကောင်လေးတိလေးကန်နဲ့ရှောင်းနေတာကွာ။ငါပြင်စိတ်မရှိဘူးကွာ။ဒါပေမဲ့တယောက်တည်းလည်းမသွားချင်ဘူး။ဒါကြောင့်ဆောင်းနေရတာ။ကျော်စင်ဦးကဟိုရက်တွေကရေရင်းပြက်ကြီးကိုလေးလာခြင်းဟန်နဲ့အောင်ထားခဲ့သည်။ကြောင်မတက်ခင်ဗီဒန်းကကောင်နေနဲ့ကြားထိုးဖို့ချိန်ထားသဖြင့်စောစောထွက်လာခဲ့ကြသည်ရေတွင်းကြီးနှင့်မလန်မကန်အရောက်မှကျော်စင်ဦးကထုံးစံအတိုင်းအရှိကပြေးသည်ရေတွင်းပြက်ကြီးစီတန်းပြေးပြီးပေါင်ပေါ်တွေ့တက်လိုက်သည်စောင်းချောင်းထိုင်ပြီးတော့ရေတွင်းထဲကိုငုံကြည့်လိုက်သည်ဟဲ့ကောင်နေအောက်မှာရေတွေရှိနေသေးတယ်ကွာဒါပေမဲ့တန်းတော့မတန့်ဘူးတိရွက်ဆွေးတွေနဲ့ဟုဩပြောလိုက်သည်ဟဲ့ကောင်ရေတွင်းထဲပြုတ်ကြအောင်မယ်မင်းဒီဟာကလှမ်းပြီးတော့သတိပေးသည်ကျော်စင်ဦးကလွယ်အိတ်ကိုပေါင်ပေါ်ပြစ်ချပြီးတော့မကြပါဘူးကရေတွင်းပေါင်ကအကျဲကြီးပဲဒီပေါ်မှာလမ်းရှောင်းလို့တောင်ရာသေးတယ်ကြည့်ဆိုပြီးတော့ရေတွင်းပေါင်ပေါ်ကိုပတ်လျှောက်ပါသည်သတိထားအောင်ဟဲ့ကောင်ဆူချစ်ကပြောသည်ကျော်စင်ဦးကဂယုမဆိုင်လက်နှစ်ဖက်ကိုဘေးကိုစံတန်း၍လေရင်ပြန်ဝဲသလိုလှုပ်ပြနေလိုက်သည်သူသည်ဆူချစ်တို့ပဲလှည့်ကြည့်ပြီးတော့ဟာဟာဟုရေလိုက်သည်ထိုအခိုင်းမှာပင်သတိတစ်ချက်လွတ်သွားသည်ရေတွင်းပေါင်ဤတနေရာတွင်တပေလောက်ပဲထွက်ပြီးအကြောင်းလိုက်နေသောနေရာတစ်ခုရှိသည်ကျော်စင်ဦးသည်ဟိုကောင်နေဘက်လှည့်ကြည့်လိုက်သောအခိုင်နှင့်ပဲထွက်နေသောနေရာကိုခြေချအန်ကိုက်ဖြစ်သွားသည်ထိုအခါဟန်ချက်ပြတ်ပြီးတော့ရိုင်းထွက်သွားသည်ဟာဟာမင်းတီဟာလှမ်းအော်လိုက်စင်ပါပင်ကျော်စင်ဦးကရင်ထိုးပြီးနောက်ရေရင်းနဲ့ဝုန်းခနဲပြုတ်ကြသည်ဟာကြပြီကြပြီဆိုချင်းနဲ့မင်းတီဟာတို့ရေရင်းစီကိုပြေးသည်ပေါင်ပေါ်ခုန်တက်ပြီးအောက်ကိုငုံကြည့်သောအခါကျော်စင်ဦးကိုမမြင်ရနစ်သွားပြီးကွာမင်းတီဟာကစိုးရင်တန်နဲ့ပြောလိုက်စင်မှာကျော်စင်ဦးရေထဲမှာရက်ကန်ရက်ကန်နဲ့ပြန်ပေါ်လာသည်သူသည်နည်းနည်းပါးပါးရေကူးတတ်သည်ရေကူးကျွမ်းကျင်သူတော့မဟုတ်ရေမနစ်ယုံခြေလက်လှုပ်ယုံများသာဖြစ်သည်သူသည်တဝုံဝုံကူးခတ်နေရင်ကငါ့ကိုကယ်ကြပါအောင်ငါ့ကိုကယ်ကြပါအောင်ဟုကြောက်လန့်တကြအော်နေလေသည်ဆိုချစ်တို့ဘာလို့ရမှန်းပင်မသိမင်းတီဟာကတော့ဝလုံးကဝလုံးချပြီးရင်ရမယ်ဆိုပြီးတော့ဟိုဟိုဒီဒီကြည့်သည်ဘာမှမတွေ့ထို့ကြောင့်မင်းတေးတေးရှာရှာစောင့်ကြည့်နေငါတဲအိမ်စုကလူကြီးတွေကိုသွားခေါ်မယ်ဆိုပြီးတော့ရေတွင်းပေါင်ပေါ်မှာခုံချပြီးတော့ပြေးထွက်သွားလေသည်ဆိုချစ်ကရေတွင်းနဲ့ငုံကြည့်ပြီးတော့ဘေးကနေရံတွေကိုကင်ပြီးမိထားကွာဟုလှံပြောသည်ရေတွင်းနဲ့ရံတွေကလည်းရေညှိတွေနဲ့မှုတွေလိုချောနေသည်အပြုတ်မိတွေလို့မရရေတွင်းနဲ့ရံမှာတန်ခိုင်းတွေရှိတော့လဲအပေါ်ပိုင်း၁၄၅ပြည်လောက်သာကျန်တော့သည်အောက်ပိုင်းတွေကဆွေးပြီးတော့ပြုတ်ကျနေပြီငါလက်ပန်းကျနေပြီကွာဟုကျော်စင်ဦးကအော်လေသည်ဆိုချစ်ကကိုဖော့ထားกว่าဟဲ့ကောင်လူကြီးတွေသွားခေါ်နေတယ်မရတော့ဘူးကွာငါမောလာပြီတောင်းထားပါအောင်မရတော့ဘူးကွာငါနှစ်တော့မယ်ပြောရင်းဆိုရင်းမှပင်ကျော်စင်ဦးနှစ်သွားသည်ရေအောက်ကျမ်းပြင်ရှုမင်ကိုခြေတော်နဲ့ထိမိသောအခါကျော်စင်ဦးအကြီးအကျယ်ဝမ်းသာသွားသည်တကယ်တော့ရေကသုံးဖေလောက်သာနဲ့သည်စောစောကလေးကမတ်တက်ရက်နေလာရင်အခုလိုပင်မမှတော့မဟုတ်ဘူးရေထဲပြုတ်ကြပြီးနောက်ကြောက်အားလန့်အားနဲ့ကုခတ်မိနေတော့ကြောင့်ရေကတိမ်တိမ်လေးဖြစ်ကြောင်းသတိမထားမိခြင်းဖြစ်သည်ငါလခွေရေကတိမ်တိမ်လေးกว่าဟုကျော်စင်ဦးကဝမ်းသာအားရအော်ပြောလိုက်လေသည်တဲအိမ်စုကလူကြီးတွေရောက်လာပြီးကျော်စင်ဦးကိုဆဲတင်ရသည်လူကြီးတယောက်ကခါမကြိုးစားကိုခြီးပြီးတော့တွင်းထဲကိုဆင်းသည်ကျော်စင်ဦးကိုခုံးပိုးသည်အပေါ်ကလူတွေကတဖက်ကြိုးစားကိုထိန်ပြီးဆွဲပေးရသည်တွင်းထဲကလူကြီးကကြိုးကိုအားပြုပြီးတွင်းနဲ့ရန်ကိုကန်တက်သည်အပေါ်ရောက်တော့မှကျော်စင်ဦးကိုတရားတစ်ပေါက်စီဝိုင်းဆူချလေတော့သည်မင်းတို့ကောင်နေကိုလန်းကိုအေးအေးဆေးဆေးမသွားဘူးတော်တော်ကမြင်းနဲ့ကောင်နေတွင်းထဲကိုဓာတ်ရိုက်ချလို့ပေါ့နရံနဲ့ခေါင်းနဲ့သာစောင်းမရင်တခါတည်းမตาပေါ်သွားမယ်ဘာမှန့်နေလဲကျော်စင်ဦးမှာမျက်နှာငယ်ငယ်ကလေးနဲ့ငုံခံနေရပြန်သည်လူကြီးတွေထွက်သွားတော့မှဆက်ဖြဲဖြဲဖြစ်လာသည်ခုမှမျက်ခွက်ပြောင်နေနဲ့စောစောတုန်းကတော့ကြောက်ချီးပန်းပြီးတော့ငဲတန်းပါအောင်អော်နေပြီးတော့မင်းတီဟာကဟောက်လိုက်သည်ဆိုချစ်ကအဲ့ဒါလေအရေးမကြီးဘူးမင်းအဝတ်အစားတွေအကုန်စုကုန်ပြီအဲ့ဒါဘယ်လိုလုပ်မလဲအေးဟုတ်သားပဲဒါကိုခုမှသတိရကြသည်အိမ်ပြန်လဲလိုက်ပေါ့မင်းတီဟာကအကြံပေးသည်ဘယ်ဖြစ်မလဲကွာအိမ်ကဘာဖြစ်တာလဲလို့မင်းရင်ခတ်မယ်ចောင်းကိုဒီတိုင်းသွားရင်လဲဝိုင်းဟာကြမှာပဲအေးဟဲ့ကောင်နေငါတွင်းနေပြုတ်ကြတဲ့အကြောင်းចောင်းမတော့ရှောက်မပြောချားနဲ့နော်အေးပါမပြောပါဘူးခုအင်းကြီးတွေလုံကြီးတွေရေးဆိုနေတာဘယ်လိုလုပ်ကြမလဲစဉ်းစားကြည့်စမ်းပါဆိုချစ်ကတွေးနေရမှာတခုပဲရှိသည်မင်းအဝတ်အစားတွေချုပ်ပြီးတော့အနေပူလှမ်းထားလိုက်အချိန်တွေရသေးရပဲဘာငါကအဝတ်အစားတွေချုပ်လန်တော့ကိုတွုံးလုံးနဲ့နေရမလားအောက်ခံဘောင်မီမပါဘူးလားမပါဘူးကွအဲမင်းတို့စီမှာပိုင်ခဏပြေးဝစ်လေငါတော့မပါဘူး
ငါလဲအောက်ခံပေါင်းမီဝတ်မလာဘူးဒါဆိုရင်တော့မလွယ်ဘူးကဲဟဲ့ကောင်မထူးဘူးချွတ်တာချွတ်ပြီးတော့နေပူတာလှမ်းလိုက်တော့ဟာကွာဟာကွာလုံးမနေနဲ့ဒီနီးတလန်းပဲရှိတာဟုတ်တယ်ကွာတိတ်မကြပါဘူးနေကလည်းပြင်းနေရပဲဟိုကောင်နှကောင်ဝိုင်းပြီးတော့တိုက်တွန်းသဖြင့်ကျော်စင်ဦးမအင်းကြီးချွတ်လိုက်သည်ပြီးတော့အင်းကြီးကိုအရင်လှမ်းမယ်ကွာအင်းကြီးချောင်းမှပစိုးလှမ်းမယ်ဒါဆိုပစိုးမချောက်ခင်အောက်ပိုင်းကိုအင်းကြီးနဲ့ဖုံးထားလို့ရတယ်ဖြစ်ပါမလားကွာတလဲစီလှမ်းလိုက်တော့အချိန်နှစပူချသွားမှာပေါ့ကြာတယ်ဟဲ့ကောင်ပစိုးပါချွတ်ငါကဟိုရင်းကြီးနဲ့ဟဲ့ကောင်မင်းလုံးနေတာနဲ့အချိန်နေစားနေပြီကဲဒီလိုလို့ကန်းကော်ပင်ကြီးနောက်မှာတွားချော့ပြီးရင်ငါတို့စီကိုပြစ်ပေးလိုက်ပြီးရင်ပင်စင်နောက်မှာပဲတွေ့ပြီးတော့ क्वे နေကျော်စင်ဦးကတွန်းဆုပ်တွန်းဆုပ်နဲ့လုံနေစဉ်မင်းတီဟာကတွားဆန်းပါဟုဆိုပြီးတော့တွန်းလွတ်သဖြင့်ခေါင်းကုတ်ကုန်းနဲ့ထွက်သွားလေတော့ဒီကန်းကော်ပင်နောက်တော့ဝင်ွယ်၍ပစိုးကိုချုပ်ပြီးတော့လှမ်းပြစ်ပေးပါတယ်မင်းတို့အချင်းတော့မယုံချားနဲ့တော့ငါအဝတ်စားတွေယူပြီးတော့လက်မပြေးနဲ့အောင်ဟုစိတ်မချဟန်ပြစ်လှမ်းပြောပါသည်စိုးချင်းနဲ့မင်းတီဟာတို့ကကျော်စင်ဦး၏ပစိုးနှင့်အင်ဂျီတို့ကိုရေရင်းပေါင်ပေါ်မှာလှမ်းပေးသည်ကျော်စင်ဦးကကန်းကော်ပင်နောက်ွယ်မှာမကြာခဏခေါင်းပြုတ်ထွက်ပြီးတော့မချောက်သေးဘူးလားဟုမင်းမင်းနေသည်ချက်ချင်းတော့အချောက်မလားကွာနည်းနည်းတွေ့ရင်တော်ပြီကွာဝှထားရင်းနဲ့ချောက်သွားမှာပဲအေးပါကွာအောက်ကအုပ်အပူနဲ့ဆိုတော့ခဏလေးချောက်အေးမင်းတီဟာပြောရင်းကစကားမဆက်နိုင်ပဲဖြစ်သွားသည်ခလန်းလန်းမှလျှောက်လာနေသောဝိုင်းဝိုင်းတို့နှင့်နမ်းမွေတို့ကိုမြင်လိုက်ရသောကြောင့်ဖြစ်လေသည်ဆိုချစ်ပြဿနာပဲကွာနမ်မွေးတို့လာနေပြီဟေးဟုတ်တယ်ဟာနေအောင်ငါတို့ဟန်မပြတ်နေမှဖြစ်မယ်ဟိတ်ကောင်ကျော်စင်ဦးလုံအောင်ပုံးတော့ခေါင်းကြီးထွက်ထွက်ပြီးမကြည့်နဲ့လူလာနေတယ်ကျော်စင်ဦးကလှမ်းပြီးတော့တတိပေးပါတယ်အရေးတဲ့ကျော်စင်ဦးကဘသူတွေလဲကွာဟုအတန်ပေးနေသေးသည်ဝိုင်းဝိုင်းနဲ့နမ်မွေးကွာဟိုက်တောက်ကွာပဲဟေးဝိုင်းဝိုင်းနဲ့နမ်မွေးတို့ဒီရေတွင်သားရောက်လာသည်နမ်မွေးကနင်တို့ကြောင်းမသွားသေးဘူးလားဘာလို့နေကြတာလဲသွားမှာပေါ့ဟာကျော်စင်ဦးမလာသေးလို့စောင့်နေတာမင်းတီဟာကလှိမ့်သည်ထိုစင်မာပင်ဝိုင်းဝိုင်းကရွေရင်းပေါင်ပေါ်လှမ်းထားသောကျော်စင်ဦး၏အဝေးအစားများကိုတွေ့သွားသည်ရေတွင်းနားကိုလျှောက်လာပြီးအဲ့ဓာတွေကဘာတွေလဲလက်ညှိုးထိုးပြီးမေးသည်ဘာမှမဟုတ်ပါဘူးဟာဘာမှမဟုတ်ဘဲနဲ့ဒီအဝေးအစားတွေကဘာလို့လှမ်းထားရတာလဲနမ်မွေးကလည်းနင်တို့ဘာတွေမဟုတ်တာလုပ်ထားတာလဲဝင်ရွေးစစ်ဆေးနေပြန်ပါလေဘာမှမဟုတ်ဘူးဆိုလို့ရှိရင်တော့ဓာတွေကဘသူဟာတွေလဲဟိုကျော်စင်ဦးအဲမဟုတ်ပါဘူးမင်းတီဟာကလွတ်ခနဲ့ပြောမိပြီးမှချက်ချင်းဘူးကွယ်သည်ဝိုင်းဝိုင်းသည်မတင်ငါဖြစ်သွားသည်စောစောကပြောတော့ကျော်စင်ဦးကိုစောင်းနေတာတဲ့အခုကျတော့ဒီအဝေးအစားတွေကကျော်စင်ဦးရဲ့ဟာတွေလို့ပြောနေပြန်ပြီပြီးတော့အခုမှတခုသွားသတိရမိသည်လွန်ခဲ့တဲ့တနာရီလောက်ကကျော်စင်ဦးသည်အင်ရှိကဖြစ်သွားရင်ဝိုင်းဝိုင်းရေပြပြရေငါចောင်းသွားနေပြီဟုနောက်သွားသေးသည်ထိုစဉ်ကចောင်းဝិសုံနဲ့ကျော်စင်ဦးနဲ့ဝိုင်းဝိုင်းတို့ဒီတရွက်ကွက်ထဲတလန်းနဲ့နေကြသူများဖြစ်သည်ငယ်စဉ်ကတည်းကကစားပေါ်ကစားဖက်တွေဖြစ်သောကြောင့်တယောက်ပေါ်တယောက်တန်ရောစဉ်ရှိကြသည်ခုလက်ရှိအနေအထားနဲ့ကျော်စင်ဦးတစုံတစ်ခုပြဿနာဖြစ်နေတယ်လို့ထင်ရသည်ဟိုနှကောင်ကိုကြည့်လိုက်တော့လေတယောက်ကိုတယောက်ကြည့်နေကြမှုမှမလုံမလဲဖြစ်နေကြဟန်ရှိသည်ဝိုင်းဝိုင်းမတင်ကဖြစ်လာပြီးတော့နင်းနင်းတို့ကျော်စင်ဦးကိုဘာလို့လဲကြတာလဲဟင်မေးပါသည်မင်းတီဟာကပြာတလဲလဲနဲ့ဟာဘာမှမလုပ်ပါဘူးဘာမှမလုပ်ပါဘူးဘာမှမလုပ်ဘူးဆိုပြီးတော့ဒီအဝတ်အစားတွေကဘာလဲဒါကျော်စင်ဦးဟာတွေမဟုတ်လားနမ်မွေးကဝင်ပြောပါသည်မင်းတီဟာတို့မှဘာပြောရမှန်းမသိပဲအင်ဒရီလည်းပြတ်နေသည်ထိုးစင်မှာဘာဖြစ်နေကြတာလဲဟေ့တုတ်ကြီးရောက်လာပြီးတော့မေးပါတယ်ဝိုင်းဝိုင်းမှာငိုတော့မိမျက်နှာနဲ့သူတို့နှစ်ယောက်ကျော်စင်ဦးကိုဘာလုပ်လိုက်လဲမသိဘူးအင်ကြီးပဲတွေးတော့တယ်ဟာမဟုတ်ပါဘူးအင်ကြီးကဟိုဥစ္စာပါမင်းတီဟာကဘလုံးပထွေးညင်းသည်တုတ်ကြီးသည်ပခုံးတွန်းလိုက်သည်သူသည်မိုးဝေ၏စုံထောက်တင်မောင်ဆွေဝိထုတွေကိုဆွဲဆွဲလန်းလန်းဖတ်သူဖြစ်သည်ထို့ကြောင့်တင်မောင်ဆွေအိုက်တင်ဖြင့်ပခုံးတွန်းလိုက်ခြင်းဖြစ်သည်ပြီးမှဒါကျော်စင်ဦးရဲ့အဝတ်အစားတွေဆိုတာတေချာလားဟုမေးသည်ဆိုချစ်ကရောင်ကန်းကန်းဖြင့်မတေချာဘူးဟုပြောသည်ဒါဖြင့်ဘသူဟာ၏လဲမသိဘူးမင်းတီဟာကစကားမပြန်သည်တုတ်ကြီးကရွေတင်းပေါ်မှာဖြန့်လန်းထားသောအဝတ်အစားတွေကိုတည်တည်ချာချာကြည့်သည်အင်ကြီးကိုယူပြီးတော့နန်းကြည့်သည်အင်းရှုံးပုတ်စော်နန်းလိုလိုနန်းနေကွဘာရှုံးပုတ်စော်လဲနန်းမွေကရေရွရင်သူအရက်ရှိရှိချင်းနဲ့ရေတွင်းထဲကြည့်ဖို့ကြိုးစားသည်ထိုးစင်မာတုတ်ကြီးကဟောတွေ့ပြီဒီမှာတဲလွန်စားဟုပြောပြီးအင်ကြီးအောက်မှာအနာအဆွန်လေးပေါ်မှာအမှတ်သားပြုထားသောစလုံးသုံးလုံးကိုလက်ညှိုးနဲ့ထောက်ပြသည်တွေ့လားကေဇက်အိုးတဲ့ကျော်စင်ဦးနာမည်အတူကောက်ပဲဟုတ်တယ်ဟုတ်တယ်ကျော်စင်ဦးတို့အမေကအခုလိုပဲသူအင်ကြီးတွေအပေါ်မှာ
ကွန်ရွက်ခံရေးပြီးတော့အမှတ်အသားလုပ်ထားတတ်တယ်။ဝိုင်းဝိုင်းကနောက်ခံပြောဆိုပြီးနောက်ဟိုကောင်နှစ်ကောင်ပဲလှည့်ရင်မြင်နေရှင်းဆန်လိုက်သည်။နင်တို့မှန်မှန်ပြောစမ်းကြော်စင်ဦးဖယ်မှာလဲ။နင်တို့ဘာလုပ်လိုက်တလဲ။ဝိုင်းဝိုင်းမှာအတန်ဒီတုံနေသည်။မျက်လုံးကလည်းပြူလာသည်။ဟိုနှစ်ကောင်စီတို့တိုးကက်သွားသည်။သူ့ပုံစံမှာထူတော့ရိုက်တော့မိပေါ။ဟိုကောင်နေလန့်ပြီးနောက်ဆုတ်သွားရင်မဟုတ်ဘူးမဟုတ်ဘူး။သူ့ဘာသာသူတို့ထစ်ထင်းငေါငေါဖြစ်နေစဉ်တုတ်ကြီးကနောက်ထပ်သဲလွန်စာတစ်ခုကိုတွေ့သွားပြန်သည်။ဒီမှာလာကြည့်ကြစမ်းဟဲ့။မိုးဦးကြကစားဖြစ်သောကြောင့်မြေကြီးကနင်းနေပြော်သည်ထို့ကြောင့်မြေပြင်ပေါ်မှာဖနက်ရာတွေကိုထင်ရှားစွာတွေ့နေရသည်တုတ်ကြီးကစောင်းကြောက်ထန်၍ခြေရာတွေကိုကြည့်ရင်လက်လက်ဆက်ဆက်ခြေရာတွေပဲဟိုဘက်ကိုလျှောက်သွားနေတယ်လို့ညွှန်ပြနေတယ်တွေ့လားတုတ်ကြီးဤစကားအဆုံးမှပင်ဝမ်းဝမ်းကခြေရာအတန်းလျှောက်ထွက်သွားပြီးဂန်းကော်ပင်တက်တက်စီတို့ဟာပြေတနာပဲပြပြအေးဝမ်းဝမ်းမသွားနဲ့ဟာမသွားနဲ့မင်းဒီဟာကပြူးပြူးပြပြလှမ်းအော်ပြီးထားသည်ဝမ်းဝမ်းကဂယုမဆိုင်ရှေးဆက်လျှောက်သည်ဆိုချစ်ကနမ်းမွေးဝမ်းဝမ်းကိုဆွဲလိုက်ပါအောင်ဟာဟိုမှာဟိုကောင်ကနမ်းမွေးမှာဆိုချစ်ပြောနေတာကိုတေးတေးချာချာနားမထောင်နဲ့ဝမ်းဝမ်းစီတို့သာစိတ်ဝင်စားစားကြည့်နေသည်သူပါလိုက်သွားရကောင်းမလားလို့ချီတုံချတုံဖြစ်နေလေသည်မတက်တာတော့သဖြင့်ဆိုချစ်ကကျော်စင်ဦးမင်းစီဝမ်းဝမ်းလာနေပြီကွာဟုလှမ်းအော်လိုက်လေသည်ကျော်စင်ဦးကဂန်းကော်ပင်နောက်မှာပြားနေအောင်ကပ်ပြီးပုန်းနေရတာကသူတို့ပြောတဲ့ဆိုတဲ့တွေကိုကြားနေရသည်ဟိုကောင်ကပြဿနာတက်နေတာလည်းသိသည်အတန်ပေးလိုက်ရကောင်းမလားစဉ်းစားမိနေသေးတော့လဲသူ့အခြေအနေကလူသီးခံလို့မဖြစ်တော့ကြောင်းငြိမ်နေရခြင်းဖြစ်သည်ခုတော့ဝမ်းဝမ်းကသူ့စီလာနေပြီဆိုတော့ဝမ်းဝမ်းမလာနဲ့ငါစီမလာနဲ့ဟုလှမ်းအော်လိုက်လေသည်ဝမ်းဝမ်းကခြေလှမ်းတုန်လာသည်ပြီးမှနင်းဘာဖြစ်နေတာလဲနင်းကိုဘာလုပ်ထားလို့လဲဘာမှမပူနဲ့ငါလာပြီဝမ်းဝမ်းရှေးဆက်လှမ်းလိုက်လေသည်ကျော်စင်ဦးကထိတ်ထိတ်ပြပြနဲ့မလာနဲ့မလာနဲ့ဆိုဆိုချစ်ကမင်းဒီဟာတို့ကလည်းမသွားနဲ့မသွားနဲ့ဟုစူးစူးရှက်ရှက်ဝိုင်းအော်ကြလေသည်တုတ်ကြီးနဲ့နမ်းမွေးတို့ကတော့ဘာတွေဖြစ်နေမြန်းကိုမသိတဲ့ဖြင့်ကြောင်ငင်းနေကြသည်ခုလိုဖြစ်လေဝမ်းဝမ်းကပို့ပြီးတော့မတင်ကားလေဖြစ်ပြီးတော့ကျော်စင်ဦးနင်ဘာမှမကြောက်နဲ့နင်းကောင်ကရအောင်ကဲမယ်ဟုအော်ပြီးတော့ထွက်ပြေးသွားတော့မိဟန်ပြင်းသည်ကျော်စင်ဦးမှာဘယ်လိုအရာမှတားမရတော့မှန်သိတဲ့ဖြင့်ကန်ကော်ပင်ကိုကြောခမ်းပြီးပြေးမိပြေးရာဆိုပြေးလိုက်လေတော့သည်ဟဲဟာတုတ်ကြီးနမ်မွေးနဲ့ဝမ်းဝမ်းတို့သည်အတန်များပြိုင်တူထွက်သွားလေသည်နမ်မွေးကမျက်နှာကိုလက်ဖြင့်အုပ်လိုက်သည်ဝမ်းဝမ်းကဒီဘက်ကိုခြာခနဲလှည့်လိုက်သည်ကြိုစင်ဦးတစ်ခုတော့ကန်ကောင်းသွားသည်ခက်လန်းလန်းချုံမိုးတစ်ခုရှိနေသည်ဖြင့်အမြန်ဝင်ွယ်လိုက်နိုင်သောကြောင့်သိပ်ပြီးတော့ထင်းထင်းရှားရှားကြည့်တော့မဖြစ်လိုက်ဘာပဲဖြစ်ဖြစ်ထိုနေ့မှစ၍မိန်းကလေးတွေကကြိုစင်ဦးကိုကြွယ်ရမှာတုံလုံးဟုခေါ်ကြလေတော့တည်းကျော်စင်ဦးမှာရှက်ပြီး3ရက်လောက်ကြောင်းမတက်ဖယ်နေသည်တခြားလူတွေဆိုပြောလို့ဆိုရနိုင်တော့လဲတုတ်ကြီးဤပါဇက်ကိုပိတ်ဖို့ကတော့မဖြစ်နိုင်အထူးသဖြင့်သူဤစုံထောက်ပညာဖြင့်ဖော်ထုတ်လိုက်ပုံကိုကြွားချင်နေတာနှင့်ပဲရှောက်ပြောမှာအကျဉ်းသည်သည်သူရတွင်သူတို့မှာငါးရန်ကြောင်းသားကလေးတွေသာဖြစ်သောကြောင့်ကြာကြာရှက်မနေတော့နောက်ပိုင်းကျတော့လဲပုံမှန်အတိုင်းဖြစ်သွားလေသည်ထိုကိစ္စနှင့်ပတ်သက်ပြီးကျော်စင်ဦးကထူးဆန်းတာတစ်ခုပြောသည်ဟဲ့ကောင်နေအဲ့ဒီတုန်းကမင်းတို့ငါ့ကိုရေတွင်းနဲ့တွန်းချလိုက်တာလားဟာကွာဒီလောက်အနေရကြီးတာမျိုးငါတို့ကလုပ်ပါမလားအေးလေမင်းပြုတ်ကြတဲ့အချိန်ကငါတို့တောင်ရေတွင်းနာမရောက်သေးဘူးဆိုချင်းနဲ့မင်းတီဟာတို့ကငြင်းချက်ထုတ်သည်ဒါဆိုရင်တော့ထူးဆန်းနေကွာဘာဖြစ်လို့လဲအဲ့ဒီတုန်းကငါ့ကိုတယောက်ယောက်ကတွန်းချလိုက်တယ်လို့ပဲဟင်ဒါဆိုရင်ကျော်စင်ဦးမှာသူအဆက်ကွဲခဲ့တာကိုပဲလက်တုံးပြန်ခြင်းလို့လားဒါမှမဟုတ်တကယ်အဲ့ဒီအတိုင်းဖြစ်ခဲ့တာလားတော့မသိထိုသတင်းမှာပြန့်နှံ့သွားသည်လူကြီးတွေကလည်းယုံကြည်ရှိတာမရှိတာဖြစ်နိုင်တာမဖြစ်နိုင်တာအပါထားကလေးတွေရေရင်းသားမသွားရဲအောင်အနေရကင်းတာပဲဟုသဘောထားပြီးတော့ဟုတ်တယောက်ယောက်လေတံပြစ်ကြသည်ဒီလိုနဲ့ရေရင်းပြက်ကြီးထဲမှာတရေရှိသည်တွန်းချတတ်သည်ဟု၏သတင်းထွက်သွားလေတော့သည်ညာဘက်ဆိုလျင်ရေရင်းသားကိုမိသူမှမသွားရဲတော့ကြောင်းသွားကြောင်းပြန်ရေရင်းပြက်ကြီးနာကဖြတ်သွားတဲ့အခါတိုင်းမှာလှဲမကြည့်ရဲပဲနဲ့ခတ်တုတ်တုတ်ရှောက်ကြတာတို့ဘာလို့ဖြစ်ကြကုန်သည်အကဲပို့ချင်သူတချို့ကတော့ညာဘက်ရောက်လျင်ရေရင်းပြက်ကြီးနာကမီးရောင်လေးတွေမြင်ရတယ်လို့ဆုံးတော့တယ်လို့ပြောကြလေသည်ကြာတော့ကလေးတွေသာမကလူကြီးတွေပါယုံချင်တယ်လို့ဖြစ်လာကြသည်ဒီလိုနဲ့ရေရင်းပြက်ကြီးမှာအလိုလိုနေရင်နမယ်ကြီးလာတော့သည်ကြပြာရင်းနေရင်ကစကလုံးတွေစဉ်းစားလို့မရပဲဖြစ်လာတော့အခါမျိုးတွင်ဒီနေရာမှာလာထိုင်လေးရှိသည်သူအထွေအကြုံအရဒီနေရာမှာလာထိုင်သည့်အခါတိုင်း
ကဗျာရေးဖို့စလုံးလေးတွေဖိတ်အံကျလာစမြဲဖြစ်သည်ထို့ကြောင့်ကဗျာတွေအများကြီးမွေးဖွားစေခဲ့သောနေရာဟုပြောနိုင်သည်ထို့အတူကဗျာဆိုသည်မှာဝေဒနာကိုအခြေခံပြီးမှပေါ်လာတတ်သောအရာဟုဆိုလျင်တော့ဒီနေရာကလေးကသူ့ကိုဝေဒနာတွေပေးခဲ့တဲ့နေရာဟုသတ်မှတ်ရပါလိမ့်မည်အခုအချိန်မှာတော့သူ့အတွက်အဖို့ဆိုလို့ကဗျာနှင့်အရာမကသာရှိတော်သည်ကဗျာရေးခြင်းစာဖတ်ခြင်းတွေးငင်ငင်မောခြင်းနှင့်ညနေဆောင်လျှင်ရာမကာမိဝဲခြင်းတို့မှာသူဤနေစဉ်အလုပ်ပင်ဖြစ်သည်သူကမိသားစုထဲမှာတဦးတည်းသောယောက်ျားလေးဖြစ်သည်ကျန်းသားတွေကမိန်းကလေးတွေကြီးဖြစ်သည်ထို့ကြောင့်မိဘတွေကအလွန်ချစ်သည်အမတွေနှမတွေကလည်းဦးစားပေးသည်သူတို့ကအိမ်အောင်ကြပြီးနောက်အိမ်ခွဲနေကြသည်ဆိုချစ်ကတော့လူပြိုကြီးအဖြစ်နဲ့ပဲမိဘတွေနဲ့အတူကြံရစ်ခဲ့သည်မိဘတွေဆုံးသွားတော့အမတွေနှမတွေသူတို့နဲ့အတူလာနေဖို့ခေါ်ကြသည်ဆိုချစ်ကသူ့ဘာသာလွတ်လွတ်လပ်လပ်နေခြင်းနဲ့ဆိုပြီးမိဘအိမ်မှာပင်ဆက်ရစ်နေသည်သူအိမ်ကနှစ်ထပ်ပြင်သောအင်္ဂလိပ်ဖြစ်၏။အောက်ထပ်ကိုယိုယိုသားသားအေးအေးဆေးဆေးညားကစားလင်မယားအငှားတင်ထား၏။စပေါ်မရှိလကမရှိသူအတွက်ထမင်းဟင်းတောင်ဝင်ယူယုံမျှတာဖြစ်သည်။သူကဟင်းချင်းများသူမဟုတ်များများစားတာလည်းမဟုတ်မနှက်စာညားစာအတွက်ပေါင်းပြီးချိုင်းနှင်ထည့်ပေးယုံတာဖြစ်သည်။အမတွေညီအမတွေကလည်းအစဉ်သင့်လျင်ရောက်လာတကြသည်။သူစားဖို့ငပိကျော်စိတ်သားကြောင့်ငရဲ၆ဖုတ်စက်သားကျော်ငါးတက်တာစားသည်တို့ကိုယူလာသည်ညီမအငယ်ကြီးယောက်ျားကသင်္ဘောသားဖြစ်သည်တစ်ခေါက်ပြန်လာတဲ့အခါတိုင်းဘလက်လီဘယ်ပလင်းနှင့်သုံးဆွဲဖို့ငွေတွေများများပို့တတ်သည်အမအကြီးဆုံးကဆိုချစ်ကိုငငယ်လေးကလေးကအနွန်အတာခံခဲ့ရသူဖြစ်သည်အခုထိလည်းတပတ်တစ်ခါရောက်လာတတ်ပြီးအိမ်ကိုလှည့်ခြင်းပေးသူယူလာတော့ဟင်းနေနဲ့ထမင်းဟင်းနေခက်ကြွေပေးအဝတ်ဟောင်းနေယူသွားသည်နောက်တစ်ပတ်တော့လျှော်ပြီးမီးပို့တိုက်ပြီးတော့ပြန်ယူလာသည်တခြားအမတွေနှမတွေမှလည်းပစိုးအင်းကြီးသွားတိုက်စေဆက်ပြကအစသုံးဆွဲဖို့ငွေအထည်လာလာပို့ကြသည်ဒီတော့သူမှစာဝတ်နေရေးအတွက်မပူရသုံးဖို့ဆွဲဖို့ငွေအတွက်လည်းမပူရသူမှအပိုသုံးစရာလည်းမလိုအဝတ်အစားကောင်းကောင်းဝတ်စရာလည်းမလိုဖြစ်တယ်လို့ဝတ်ဖြစ်တယ်လို့စားဖြစ်တယ်လို့နေတတ်သူသူ့အဖို့တော့လက်ဖက်ရည်ဖို့ညနေဘက်အတွက် BE တပိုင်းဖို့နဲ့အမီးဖို့ရလျင်လုံလောက်ပြီးထို့ကြောင့်သူ့အနေနဲ့ငွေရှာသည့်အတန်မွေးဝမ်းကြောင်းအလုပ်ကိုလုပ်နေစရာမလိုသူဝါသနာပါသောကဗျာဆရာအဖြစ်နှင့်သာယက်တည်နေသည်နမေကျော်ထိတ်တန်းကဗျာဆရာအဖြစ်နှင့်သာယက်တည်နေသည်နမေကျော်ထိတ်တန်းကဗျာဆရာတယောက်မဟုတ်သည့်တိုင်စာပေသမားအချင်းချင်းအတိမတ်ပြုလေးစားခံရသောအဆင့်မှရှိ၏သူကလည်းနမေကြီးခြင်းလို့ကဗျာရင်းနေခြင်းတော့မဟုတ်ကဗျာကိုမြင်လို့လို့ကဗျာနှင့်မှု့လျော်နေခြင်းလို့ရည်ခြင်းသာဖြစ်သည်သူကစာမူကားရဖို့အဓိကထားသူလည်းမဟုတ်သဖြင့်တိတ်များများလည်းမရည်ဖြစ်တစ်လမှနှစ်ပုတ်သုံးပုတ်လောက်သာထွက်သည်တခါတလေအတွေးတွေများပြီးတလားလုံးလုံးကဗျာတပုတ်တောင်ဖြစ်မလာတာမျိုးလည်းရှိ၏ခံစားမှုမပါဘဲလဲရေးလိမ့်မရှိထို့ကြောင့်သူ့ကဗျာတွေကိုကဗျာဆရာအချင်းချင်းကတော့ဂယုတဆိုင်ဆောင်ဖက်ကြလေသည်သူ့ရဲ့ကလောင်နာမည်ကတော့ဂန်ကော်နီကာတစီထိုးဆိုင်တန်ကြရသည်သူကြောပေးထားရဘက်မှာလာရတော့ကြောင့်လှဲမကြီးဖြစ်ဒီဘက်ကိုကားတွေတိတ်လာလိမ့်မရှိဘူးအထူးသဖြင့်ခုလိုရေရင်းပြန်းနဲ့ဂန်ကော်ပင်သားကိုတကူတကလာစရာအကြောင်းမရှိသဖြင့်ထူးခြားသည်ဟု၍ထင်ပြီးတော့သည်ကားတကားဖွင့်တံပြန်ပိတ်တံကြာရသည်ထို့နောက်ဟဲ့အညွန့်ကလေးတွေကြီးပဲကိုညွန့်ခုနော်ဟောအနာအစာရွေးလို့ရအောင်၁၄ငါးညွန့်လောက်ပူပူသာခုလိုက်အမျိုးသမီးတယောက်ဤအတန်ကိုကြားလိုက်ရသည်ဒီအတန်မျိုးသူကြားဘူးသည်ထို့ကြောင့်ရေရင်းပေါင်ပေါ်ထိုင်နေရမှလှည့်ကြည့်လိုက်လေသည်အမျိုးသမီးကိုဘေးဒဏ်အနေထားမှမြင်ရသည်နည်းနည်းဝါသည်မျက်မှန်တက်ထားသည်အသက်၃၅နှစ်နှင့်၄၀ကျားလောက်ရှိမည်ဟုထင်သည်သူနှင့်ရွယ်တူလောက်ရှိမည်မြင်ဘူးတလို့ပဲဟူတွင်းနေတော့ထိုအမျိုးသမီးကလည်းသူ့ဘက်ကိုလှဲကြည့်သည်ခဏအမျှအပြန်အလှန်စိုက်ကြည့်မိပြီးနောက်တယောက်ကိုတယောက်ပြိုင်တူလက်ညှိုးထိုးလိုက်ကြလေတော့သည်အမျိုးသမီးကဆ၍ဟဲဆိုချစ်ជីជីစိန်ជីជីစိန်မဟုတ်လားဆိုချစ်ရွေးရင်းပေါ်မှာဆင်းပြီးတော့ជីជីစိန်နာလျှောက်သွားသည်ဆိုချစ်ရဲ့ជីစန်းရုပ်ကိုတော်တော်ကိုဖမ်းယူရတယ်နင်ကတော်တော်ပိန်သွားတာဟုတ်နင်ကလည်းတော်တော်ဝလာတယ်မျက်မှန်ကလည်းတက်ထားတော့တော်တော်ကိုခန့်လာတယ်မင်းကတော့ယုံမျိုးပေါ့လေအေးခုလိုမြောက်ပြောတဲ့အတွက်ကျွေးစရာဆိုင်လဲအနေနာမှမရှိတော့အခက်သားဒါနဲ့နင်ကဘာလာလုပ်တာလဲជីជីစိန်ကဂန်းကော်ပင်ပေါ်တက်နေသောဒရိုက်ဘာကိုလှမ်းမောကြည့်လိုက်ပြီးမှအိမ်ကလူတို့အတွက်ရရရာချေဖို့ဂန်းကော်ညွန်လာခူတာဟဲ့ဂန်းကော်ညွန်များဟာဘယ်မှာခူးခူးရရဲ့သားနဲ့ဒီအထစ်တကူတကလာရသလားဟအေးဟာထူးဆန်းတယ်လို့ဆိုရမလားပဲရရရာချေဖို့ဂန်းကော်ညွန်လိုတယ်လို့ဆိုရောဒီအပင်ကြီးကိုဖျက်ခနဲ့တရေရမိလိုက်တယ်နောက်ပြီးငါကိုယ်တိုင်ကလည်းဒီကိုလာကြည့်ချင်စိတ်တွေပေါင်းမိနေတယ်ဒီအပင်ကြီးကလည်းတခြားအပင်တွေထက်စောပွင့်နေဆိုတော့ပို့ပြီးတော့အစွမ်းထက်မှာပဲလို့ထင်တာလဲပါတာပေါ့ငါတွေ့တာမှန်နေဟဒီလဲရောက်လဲရောက်ရောနင့်ကိုတွေ့တာပဲဟမ်ငါ့ကိုတွေ့ရနေဘာဆိုင်လို့လဲနင်းကအင်္ကာသားမဟုတ်လားငါအင်္ကာလူကလည်းအင်္ကာသားပဲ
နင်ပြောပြောဆိုဆိုနင်လူအတွက်ရရရမကြည့်ပဲငါအတွက်ကြည့်သွားအောင်မယ်နင်အတွက်လည်းရရရချီလို့ရရင်ချီပေးခြင်းပါလေဟာလူပြိုကြီးဘွားကနင်ကြွအောင်လို့လေဆိုချစ်ကပြောလိုက်ပြီးတော့ငါမိမမရသေးဘူးဆိုတာနင်ဘလို့လို့သိလဲသိတာပေါ့နင်ကအစွဲလန်းကြီးတဲ့သူပဲသူ့ကိုမှမရှာရင်ဘသူ့ကိုမှယူမှာမဟုတ်ဘူးဆိုတာလူတိုင်းသိတယ်ကြီးကြီးစင်ကဇလန်းခင်းနေပြီသူဒီငငယ်ကလေးကဆက်စုတတ်သူပြောချင်တာဆိုပြောတတ်သူဖြစ်သည်စကားလဲအလွန်များသည်စိတ်ရင်းကတော့တော်တော်ကောင်းသည်သူများကိုလည်းကူညီခြင်းသည်ကျောင်းမတော်ကပိုက်ဆံမရှိလျင်သူ့ချီကပဲချီရသည်အခုလဲအတိတ်ကိုပြန်တူးဖို့ပေါဟန်ပြင်းနေပြန်ပြီဆိုချစ်ကဘလူစကားလွှဲရပါမလဲစဉ်းစားနေတော့မှပင်ဒရိုင်ဘာဒီဂန်းကော်ပင်ပေါ်မှာဆင်းလာသည်လက်ထဲမှာဂန်းကော်ညွန့်နေခြင်ထားသည်ဒီလောက်ဆိုရလားမမဟူမေးလိုက်လေသည်ကြီးကြီးစင်ကလှဲ့ကြည့်ပြီးတော့အေးရပြီရပြီမင်းကားပေါ်မှာသွားဆောင်နေဒရိုင်ဘာခေါင်းငိမ့်ပြီးတော့ထွက်သွားလေသည်ကြီးကြီးစင်ကဒီဘက်ကိုပြန်လှည့်ပြီးအဲ့ဒီတော့ဟာဟိုစကားပြန်ကောင်းပြီပြုစင်မှာပဲဆိုချစ်ကလမ်းလဲလိုက်လေသည်နေစမ်းပါဦးနင်ဒီကိုလာတာတရေမကြောက်ဘူးလားကြီးကြီးစင်ကရေသည်အေးဟာအဲ့ဒီအကြောင်းနဲ့အိမ်မှာမကြာခဏပြောပြတယ်ကလေးတွေဆိုလို့ရှိရင်လည်းပုံမြင်တစ်ခုလို့ကိုဖြစ်နေပြီခဏခဏပြင်ပြောခိုင်းတတ်တယ်ဟာကျိုးစင်ဦးကရေရင်းနဲ့ပြုတ်ကြတာတရေပဲတွန်းချသလိုလိုသတင်းတွေထွက်ပြီးတော့ဒီနားရောက်လျင်ခက်တုတ်တုတ်တော်သွားကြတာဟာစသည်ထသလိုလိုကြောချမ်းသလိုလိုတွေမြင်ရတဲ့အခါမှာတော့သူတို့အုပ်စုတွေနောက်ချင်ပြောင်းကြည့်စိတ်တွေပေါ်လာသည်တရေကြတော့ကျောင်းခန်းထဲမှာမင်းသည်ဟာတရန်လုံးကျောင်းအော်ကြီးဟစ်ကျပြောလို့တော့သည်မနက်ကအကြောင်းကိုအလားရေရင်းပြက်ကြီးအနားမှာဖြတ်အလျှောက်တဲ့တွင်းထဲကရေတန်ကြီးကြားရတဲ့ပြင်ခွေးပြေးဝက်ပြေးပြေးလာရကြောင်းထူအခါကျော်စင်ဦးကလည်းဒါအကြောင်းပြောတာပေါ့ကွာတယောက်တည်းမသွားပါနဲ့လို့မင်းကရှေ့ပြီးတော့ရှေ့ကနေသွားတာကိုဟုအတိုင်အဖောက်ညင်ရဝင်ပြောလေသည်ညနေကျောင်းစင်းတော့သူတို့အုပ်စုအရင်ဥပောင်သွားပြီးတော့ရေရင်းပြက်ကြီးနားမှာပုံရည်အစဉ်တင်စောင့်နေကြသည်ဒီဘက်လန်းအတိုင်းပြန်သောကျောင်းသားကျောင်းသူများမှသူတို့စကားကြောင့်တယောက်တည်းမပြင်ရဲကြပဲအုပ်စုလိုက်တာလာကြသည်ရည်ရင်းပြန်လာသူရောက်လျင်ခတ်တုတ်တုတ်လေ့ကြသည်တချို့ခရဲရဲចောင်းသားတွေကတစီတစောင်းကြည်သွားကြသည်မိန်းကလေးတွေကတော့အနာရောက်လျင်တယောက်နဲ့တယောက်ပူကတ်ကုန်ကြသည်တချို့ကလည်းအပြေးတစ်ပိုင်းသွားကြသည်ဒါကိုချောင်းကြည့်ရင်လည်းသူတို့ကကြိတ်ရည်ကြသည်ကန်ဆိုးသူကတော့ជីជីစိန်ဖြစ်၏သူ၏မုံစားစင်းချိန်မှာចောင်းသားចောင်းပြန်တွဲဖက်ဖြစ်သောတငယ်ချင်းတွေနဲ့ရန်ဖြစ်ခဲ့သည်ရုပ်ရှင်မင်းသားဝင်းဦးနှင့်ညင်ဝင်းဘသူပူချော့တယ်လဲဟုညင်ကြရမှာပြဿနာတက်ချင်းဖြစ်သည်သူကတစ်ဖက်တငယ်ချင်းတွေကတစ်ဖက်ကျောင်းစင်းတော့စိတ်ကောက်ပြီးတော့အဖော်တွေကိုမဆောင်နိုင်ပဲတယောက်တည်းရှေးကနေထွက်လာမိ။အစကတော့တငယ်ချင်းတွေကိုစိတ်ဆိုးတာသတိရသည်။ရေရင်းပြက်ကြီးနာရောက်မှသူတယောက်တည်းပါလားဟုတွေးမိပြီးတော့ကြောက်လာသည်။ရေရင်းပြက်ဘက်ကိုလှည့်မကြည့်ဘဲနဲ့ခတ်တုတ်တုတ်လျှောက်သည်။ထိုစင်မှာပင်မင်းတီဟာကမနက်ခဲကဝှက်ထားခဲ့သောအုံဒီ၆တလုံးကိုရေတွင်းနဲ့လှိမ့်ချလိုက်သည်။အုံဒီကရေထဲကိုအရှိန်ကျပြီးတော့လှိုင်းတန်ကြောင့်ဝုန်းခနဲအတန်ကြီးမိသွားလေတော့သည်။ជីជីစိန်မှာတုံခနဲဖြစ်သွားသည်။ကျော်စင်ဦးကနကူအတန်ပြေးရတဲ့ကြားထဲကနေတမင်အတန်အော်အော်ကြီးလှုပ်ပြီးမှဝါဟာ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 ဟုရေတံပေးလိုက်လေတော့ဒီជីជីစိမ့်မှာအမလီတောက်ပလုတ်တုတ်လှုပ်ကြပါအောင်အော်ရင်းနဲ့ပြေးဖို့သာပြင်ပြီးတော့ဒီတို့ရတဲ့ထမိန်နဲ့ခြေတော့ကိုတုံမိနေတဲ့ဖြင့်မပြေးနိုင်ပဲဖြစ်နေရမှာအကြောက်လွန်ပြီးတော့သတိမေ့သွားလေတော့ဒီဒီတော့မှဟိုကောင်နေပြေးထွက်လာပြီးသတိရအောင်ဝိုင်းနာနှက်ယူရသည်ထုံညာကជីជីစိမ့်ဖြားလေတော့ဒီထိုပြင့်မှုကြောင့်ကျော်စင်ဦးမင်းသည်ဟာအဆူချစ်တို့မှအင်္ဂါလူကြီးတွေဆူတာရိုက်တာလဲခံရသည်။ကျောင်းမလည်းအတန်းပိုင်ဆရာမကစော်သေးသည်။ကျောင်းအုပ်ကြီးကလည်းမုံစားစင်းချိန်မှာအင်္ဒါတွေစေချောဖို့ပြစ်ဒဏ်ပေးခဲ့သေးသည်။ជីជីစင်ကထိုအဖြစ်အပျက်မှာမနေကပင်ဖြစ်ပျက်ခဲ့ပုံမျိုးဖြင့်တခိခိရေနေပြီးမှအေးဟာတခါတခါငငယ်ကအကြောင်းတွေပြန်တွေ့ရတာလဲပျော်စရာတစ်မျိုးပဲ။အင်းလေနေအဖို့တော့လွမ်းစရာတွေဖြစ်ချင်းဖြစ်နေမှာပေါ့ဟုအနောင်အသွားမလွတ်တော့စကားကိုပြောပြန်သည်။ထို့ကြောင့်ဆူချစ်ကကဲကဲတော်တော်လေးတော်ကြခန်းကုန်ညုံနေညှို့ကုန်လို့ရေရရမချေလိုက်ရပဲနေုံမဲအေးပါဟာအေးဒါနဲ့နင်ကနမဲကြီးကပြားဆရာဖြစ်နေပြီဆိုနမဲကြီးတော့မဟုတ်သေးပါဘူးဟာတာမန်တော့ပါပဲငါကပြားရင်းနေတာနင်ဘလို့သိတာလဲမတွေ့တာတော့ကြာနေပြီပဲဥစ္စာဟောသိတာပေါ့တလောကဝိုင်းဝိုင်းနဲ့တွေ့လို့တငယ်ချင်းတွေအကြောင်းပြောရင်းနဲ့သူပြောလို့သိတာအိမ်ကလူတွေကလည်းစာသိပ်ဖတ်တာလေနင်ကပြားတွေကိုလည်းကြိုက်တယ်တဲ့ဒါနဲ့ငါကကပြဆရာခန်းကုန်နီဆိုတာငါတငယ်ချင်းပဲလို့ကြွားရတာပေါ့ဟာအိမ်ကလူတွေကတော့နင်းကိုတွေးကျင်တယ်လို့ပြောနေကြသေးတယ်တရက်လောက်နင်းကိုထမင်းဖိတ်ကြွေးဦးမယ်ရပါတယ်ဟာငါကကပြရေးနေတာကိုတိတ်ပြီးတော့လူသိခံကျင်တာမဟုတ်ဘူးအိုးကိုတငယ်ချင်းချင်းချင်းခင်လို့ကြွေးတာပဲဥစ္စာ哦ပြီးတော့နင်းကြိုက်တတ်တာလဲပါမှာပါအိမ်ကလူတွေကညနေဆိုလို့ရှိရင်နှစ်ပတ်သုံးပတ်လောက်တော့တောက်တယ်လေဟာငါတောက်တာတောက်တတ်တာနင်းကသိနေတာ哦ဝိုင်းဝိုင်းကအကုန်လုံးရှောက်ပြောနေရပဲဟုတ်တယ်နင်ခုထိဆွေးနေတော့မယ်ဆိုတာကိုလည်းပြောတယ်ကဲကဲတော့ပါတော့ဆိုပြီးတော့နှင်လာရလေသည်ဒါတော့မသွားခဲ့မှာဝိုင်းဝိုင်းပြောတာဟုတ်မှာပါအခုလဲနင်ဒီနေရာမှာအလွမ်းပြေလာထိုင်ရင်းနဲ့အရင်ကအကြောင်းနဲ့တရားနေတာမလားဟုပြောသားသေးသည်သ
ူကကဗျာရေးဖို့စဉ်းစားနေတာပါဟာဟုဖြောင်းကွယ်ကွယ်လိုက်သည်တကယ်ဆိုတော့လေကဗျာဆိုတာအလွမ်းဖြည့်ခြင်းတစ်မျိုးပဲမဟုတ်လားစောစောကကြီးကြီးစိန်ပြောသားသောစကားတစ်ခုကိုမှတ်မှတ်သားသားဖြစ်မိသည်ငယ်ငယ်ကအကြောင်းတွေကိုပုံမြင်လို့ပြန်ပြောရတယ်တဲ့သူအကြောင်းတွေကိုရောသူတငယ်ချင်းတွေချာမှအလွမ်းပုံမြင်တစ်ပုဒ်လုံးခုထိပြောစမှတ်ပြုနေကြစဉ်ဖြစ်လင်မလားခင်မေတင့်သည်စိုးချစ်ကိုလှမ်းမြင်သောအခါဝမ်းသာမိသွားလေသည်ဒီနေ့သူနှင့်ចောင်းသားចောင်းဖော်ဖြစ်သောမေကြီးအောင်ကဖျားနေသည်တခြားလူတွေကိုစောင့်ပြီးတော့မှအတူတူလိုက်လို့လည်းမဖြစ်ဒီနေ့သူတို့ဘရင်တော်အသင်းတန်ရှင်ရေးအလဲကြားသဖြင့်ចောင်းသူစောစောရောက်ရမည်ထို့ကြောင့်တယောက်ထဲပင်ထွက်လာခဲ့ရသည်လမ်းမှာတခြားပြဿနာတော့မရှိဒီခရီးလမ်းမှာလူရက်မဲ့သူတွေအနှောက်ယှက်ပေးမဲ့သူတွေမရှိចောင်းသူမို့ပို့ပြီးတော့အနည်းငယ်กินနေသည်ဒီမျိုးနဲ့အတွင်းမှာအကြောင်းဝိစုံဝတ်ထားတဲ့သူဆိုလျင်အားလုံးကဆန်းရှောက်ကြတာကြီးပဲပြဿနာကတော့ရေတွင်းပြက်ကြီးနာကနေတယောက်ထဲဖျက်မလျှောက်ရေးခြင်းဖြစ်သည်ခုတလောရေတွင်းပြက်ကြီးနာဖျက်လျှောက်ရင်နောက်ကတယောက်ယောက်လိုက်လာတော့ခြေတန်လူလူကြားရတတ်သည်ဟုသတင်းနဲ့ထွက်နေတော့ပိုလန့်တာပေါ့ရေတွင်းပြက်ကြီးစီဦးတည်နေသောမြေနီလမ်းလေးဘက်ချိုးကွေးလိုက်စင်မှာပင်ရှေးကငိုင်းငိုင်းဆိုက်ဆိုက်လျှောက်သွားနေသောစိုးချစ်ကိုလှမ်းမြင်လိုက်ရခြင်းဖြစ်သည်သူလည်းဝမ်းသာသွားပြီးတော့ခြေလက်မြင်မြင်လျှောက်သွားရင်းနဲ့စိုးချစ်ကိုအမိလိုက်သည်တို့ရတွင်စိုးချစ်ဤခြေလန်းကပိုတတ်သည်ဖြင့်မမီတဲ့အပြင်ပိုတောင်ကွာသည်လိုဖြစ်နေရသည်ဖြင့်စိုးချစ်ဟဲ့စိုးချစ်ဟုလှမ်းခေါ်လိုက်လေသည်စိုးချစ်ကဘာတွေစဉ်းစားနေလဲတော့မသိသူခေါ်တာတွေကိုမကြားနှစ်ခါသုံးခါထပ်ခေါ်မှလှဲကြည့်သည်စိုးချစ်ငါကူဆောင်အောင်អော်လိုက်တော့စိုးချစ်ကရက်နေသည်သူခတ်တုတ်တုတ်လျှောက်သွားသည်အနားရောက်တော့ဘာလဲဟဲ့ဂရုံးမခါရိုင်းနှုံးကဆိုလျင်သူ့ကိုဂရုံးမဟုတ်ခေါ်လျင်အလွန်စိတ်ဆိုးသည်ခုကြတော့စိတ်ဆိုးဖို့သတိမရပဲစိုးချစ်ကိုတော့မျက်နှာချိုတွေးလိုက်ရသေးသည်ဟမ်ငါအဖော်မရှိလို့ဟာတယောက်ထဲသွားရမှာပြင်းတာနဲ့အာလုံးမနေစမ်းမနေဟာနင်ကြောက်နေရမဟုတ်လားခင်မေတင်းကပြုံးစည်းစည်းသာလုံနေသည်နင်တို့မင်းကလေးတွေအဲ့ဟာခတ်တာပဲနေခင်းကြောင်တော့ညီဘယ်ကတည်းရဲ့လာချောက်မှလဲဟာချောက်ချင်လို့ရှိရင်လဲနှစ်ယောက်မကားလို့ဆယ်ယောက်စုသွားလဲချောက်မှပဲတော်တော်ဟာအဲ့ဒီအကြောင်းနေမပြောပါနဲ့ဒါနဲ့နင်ကစောလာကြီးလားဒီနေ့ငါတို့အသင်းကတန်ရှင်းရင်းနေလေနေပါအောင်နေရအောင်ဘာဖြစ်လို့အစောကြီးလာလဲအမေနင်တို့မိန်းကလေးတွေလို့ထက်ခနဲရှိစိတ်ကောင်းနေကြမခေါ်ဘဲနေတယ်မြတ်မှန်နေလားဟမ်အဲ့လိုထင်နေလို့လားဒီကောင်တွေကပိုက်ကြော်ချင်းခတ်ဖို့အစောကြီးကလေးကသွားကြပြီငါကအိမ်မှာကိစ္စရှိမှအခုနေအမိလိုက်ရတာနင်းကိုစောင့်ခေါ်နေရတာနဲ့ပထမတပွဲတော့လွတ်တော့မှာပဲဒီလိုလို့ဟာရေရင်းပြက်ကြီးကိုကြော်ပြီးရင်နင်းတယောက်ထဲသွားရဲပဲငါရှိကနေအရင်လွတ်တော့မှာအေးပါရပါလေရေရင်းကြော်ကြော်ချင်းတော့မလုံးနဲ့ဟာနည်းနည်းလှမ်းတဲ့အထိတော့ဆောင်ပေါ့တကယ်တော့ပိုက်ကြော်ချင်းပွဲလွတ်မှာဆိုလို့ကိစ္စတခုတည်းမဟုတ်စိုးချစ်ချင်းခက်ချင်းကိုဟိုကောင်လေးတော့တဲကြီးမဲကြီးဝါသနာပါခြင်းမရှိတငယ်ချင်းတွေလှုပ်လို့လိုက်လို့ချင်းတော့သာဖြစ်သည်သူတကယ်ဝါသနာပါတာကစာဖက်ချင်းသာဖြစ်သည်သူကခင်မေတင်းနဲ့နှစ်ယောက်တွဲကကြောင်းထဲမဝင်လို့ချင်းသာဖြစ်သည်ဘာရဲ့လို့တော့မဟုတ်ဒီလိုတွဲသွားတာရှက်စရာကောင်းသည်ဟုထင်သည်ခင်မေတင်းခုဆိုရင်ငါကနင့်ကိုကူညီလိုက်တဲ့အတွက်ငါကျေးဇူးနင့်အပေါ်တင်သွားပြီနော်အမေဘာမှလည်းလုပ်ပေးရတာမဟုတ်ဖယ်နဲ့အတူတူလမ်းလျှောက်ယုံလေးပဲဟာပြီးတော့ចောင်းသားចောင်းသူအချင်းချင်းကူညီတာကိုကျေးဇူးရှင်လုပ်ရှင်နေသေးလို့လားဘာမှမဟုတ်တော့ဘူးဆိုရင်လည်းနင့်ဘာသာတယောက်ထဲသွားတော့လေကဲပါကျေးဇူးတင်ပါတယ်ကျေးဇူးရှင်ရယ်ခင်မေတင်းကခန်းငေါ့ငေါ့ပြောရင်မျက်စောင်းထိုးသည်ခင်မေတင်းသည်သူ့ကိုဒီလိုပုံစံမျိုးနဲ့ခဏခဏမျက်စောင်းထိုးလေးရှိသည်သူအခါမျိုးတွင်စိုးချစ်အနေတဒီလိုအကြည့်မျိုးကိုလည်းသူမကြိုက်ဒါကြောင့်လဲခင်မေတင်းနဲ့ចောင်းနေနှစ်ယောက်တည်းမဝင်လို့ချင်းဖြစ်သည်ကဲဟုတ်ပြီငါကျေးဇူးနင့်အပေါ်တင်နေပြီဆိုတော့နင့်တနည်းနည်းနဲ့ကြေအောင်တော့ဆက်ရမယ်နင်ဟာလေဝိထုတွေဖက်ဖက်ပြောလိုက်ရင်ဒီလိုကြည့်ပဲကဲပြောပါအောင်ဘယ်လိုကျေးဇူးဆက်ရမလဲငါ့ကိုစောက်ကူးပေးဟာဘာအေးဟုတ်တယ်ငါ့မှာပထဝီတွေကူးစရာရှိနေတယ်ပထဝီချိန်မှာနင်ဘာလုပ်နေလို့လဲအာငါလက်နာလင်းလို့လေလို့ဆိုချစ်ကလိန်ပြောလိုက်ချင်းဖြစ်သည်အမှန်ကမြမဆရာမကအလေတန်းကဗျာလေရေးစင်တင်ရင်၄၃နှစ်ကာယံယူပုံအကြောင်းတန်ပေါက်ဆက်နှီးအကြောင်းပြောပြခဲ့သည်ထို့အခါဆိုချစ်မှာ၃ချောင်းကဗျာလေးတွေဆက်ဖို့ကြိုးစားလေတော့သည်ပထဝီအချိန်မှာလဲစာခေါ်ပေးတာကိုလိုက်ကူတော့တလူလူနဲ့ကဗျာတွေဆက်နေခဲ့ခြင်းဖြစ်သည်အဲ့ဒါတွေနင်ကူပေးပါလားဘယ်ဖြစ်မလဲဟာငါလဲအားတာမဟုတ်ဘူးလေတနေ့တနေ့ငါအိမ်စာတွေတော့မနေပြအောင်လုပ်နေတာနင့်အလှဲ့ကြတော့ဒီလိုလားခင်မေတင်းကစာကူးရမှာကိုပြင်းတာမရှိစာကူးမပေးလို့ဆိုပြီးတော့စိုးချစ်ကသူ့ကိုတယောက်ထဲထားခဲ့မှာကိုလည်းဆိုရင်ဒီရေရင်းပြက်ကြီးနားကိုလည်းရောက်လာပြီတကယ်လို့များဟိုကောင်ကသူ့ကိုထားခဲ့ပြီးထွက်ပြေးလိမ့်ရင်သူလဲလိုက်ပြင်းကောင်းမလား
ဟိုကောင်ထွက်ပြေးသည်ပင်ဖြစ်စေလူကိုလှမ်းမြင်နေရလျင်တိတ်ကြောက်မိမှမဟုတ်ဘူးလေထင်သည်ဘာပဲဖြစ်ဖြစ်ကြောက်တော့ကြောက်နေရပဲဒါဆိုရင်လဲဆိုချစ်ကစကားဆမိဟန်ပြင်လိုက်စဉ်ခင်မေတင်းကဟဲဟုရေတွင်နဲ့ရေရင်းပြက်ကြီးဘက်ကိုငေးကြည့်နေလေသည်ဘာဖြစ်လို့လဲဆိုချစ်ကလိုက်ကြည့်တော့လဲဘာမှမတွေ့ရနင်ဘာမြင်လို့လဲတရေချောက်လို့လားခင်မေတင်းကဘာမှမပြောဘဲဂန်းကော်ပင်ကိုသူလက်ညှိုးထိုးပြနေသည်ခင်မေတင်းအကြောက်လွန်ပြီးကြောင်တောင်ဖြစ်သွားသည်လို့ထင်ရသည်ခင်မေတင်းဆိုချစ်ကစိုးရိမ်စွာခေါ်လိုက်လေသည်ဒီတော့မှခင်မေတင်းကဘာလဲဟုထုသည်နင်ဘာဖြစ်သွားလဲဟိုမာဟာဟိုမာဘာလဲဘာမှလည်းမတွေ့ပါလားငါတွေ့တယ်ဟင်ဘာကြီးလဲဂန်းကော်ပန်ဟာပေါက်နေပြီလားဂန်းကော်ပွင့်ဖို့လိုပါသေးတယ်ဟာတကယ်ပြောတာဒီအပင်ကြီးကတခြားအပင်တွေတဲ့စောပြီးပွင့်နေဆိုတာကတော့ဟုတ်တယ်လေငါတော့ဘာမှမတွေ့ပါလားဧကန်ကယုကဇိုးကနင်းတယောက်သေးကိုပဲပြတာနဲ့ထင်နေဟုဆိုချစ်ကပြက်ချော်ချော်ပြောသည်ငါတကယ်မြင်တာပါဟာတပွင့်နေရဲ့ဟိုမှာကြည့်ခင်မေတင်လက်ညှိုးညွန်ရာကိုကြည့်လိုက်တော့လည်းမမြင်ရမတွေ့ပါဘူးနင်းတည်တည်ချာချာမကြည့်လို့ပါနည်းနည်းလေးကောက်နေတဲ့အကန်းကြီးရဲ့ထေဖျားနာကိုကြည့်လိုက်တွေ့လားဆိုချစ်ကြည့်လိုက်တော့ဖြူတူတူတော့မြင်တာပဲနင်းဟာကစက္ကူစုံကြီးညှိနေတာဖြစ်မှာပါဂန်းကော်ပန်းမှာဂန်းကော်ပန်းအစ်စ်ပါဟာနင်းကမျက်စိမကောင်းလို့တေးချမမြင်တာဖြစ်မယ်ကဲဂန်းကော်ပန်းပဲထားပါတော့ဟာဂန်းကော်ပန်းတွေ့တာများစိန်လက်ကောက်တွေ့နေတာကြားနေရပဲငါအတွက်တော့ဂန်းကော်ပန်းကစင်လက်ကောက်တဲ့အဖိုးတန်နေလို့ထင်တယ်။ခင်မီတင်းကဂန်းကော်ပန်း crazy ဖြစ်သည်။အဝေးအစားအစ်စ်ဝမ်းဆက်ယူမလားဂန်းကော်ပန်းယူမလားဟုဆိုရင်ဂန်းကော်ပန်းကိုလက်ညှိုးထိုးပြမိသူသားဖြစ်သည်။ပြီးတော့အခုဟာကအလွန်ထူးခြားတဲ့အခြေအနေဂန်းကော်ပင်တွေထဲမှာအစောဆုံးပွင့်တတ်သောအပင်ကြီး၏ပထမဆုံးသောဂန်းကော်ပွင့်တပွင့်နေသောဂန်းကော်ဦးဂန်းကော်ပွင့်ကိုပန်ကွင်းရှားလိုက်လို့ကတော့ကျောင်းကမိန်းကလေးတွေအားလုံးငြိမ်းသွားကြရမည်။ကိုယ်တန်းဆယ်တန်းကအမကြီးတွေတော့မနာလို့ဖြစ်သွားကြရမည်။ဒီနေ့မှာဂန်းကော်ပွင့်ကိုပထမဆုံးပန်နိုင်ဖို့ကခင်မေတင့်မယ်ဆိုပြီးတော့အစံချိန်တင်သွားလိမ့်မည်ထို့ကြောင့်ဆိုချစ်ရေအဲ့ဒီဂန်းကော်ပန်ကိုတက်ခူးပေးပါလားဟာဟာအလိုလိုကားမှနင့်ကိုစောင့်ခေါ်နေရလို့နောက်ကျနေရတဲ့အထက်နင့်ကိုငါမုန်းဝဲကြည့်မယ်လေဟာအမေငါ့ကိုကြော်စင်ဦးလို့အစာနဲ့မျှောင်းမလို့လားဟင်လောက်ပါငါဂန်းကော်ပန်မြင်မနေနိုင်လို့ပါမခူးပေးပါဘူးကဲအချိန်မရှိတော့ဘူးသွားမယ်ဟာနင်မလိုက်ချင်လဲအဲ့ဒီမှာတရေယူပြီးတော့သာနေခဲ့တော့ဆိုချစ်ကခြေလန်းပြင်သည်ခင်မေတင်းကတစုံတစ်ခုကိုသတိရဟန်ဖြင့်နင်ခုနကပြောနေတာလေပထဝီတွေပြန်ကူးရမယ်ဆိုတာအဲ့ဒါငါကူးပွင့်မယ်လေရနော်ငါကူးပေးမယ်နော်ဆိုချစ်ကတစ်ချက်တွေ့ဝေသွားသည်ပိုက်ကြော်ချင်းပွဲတွေမမီလို့လေဘာမှအရေးမကြီးဂန်းကော်ပွင့်တစ်ခုပေးနေရတာကဘာမှမခေရင်ငါမနစ်လောက်နဲ့ပြီးနိုင်သည်စာရီပြန်ကူးရမှာကမစားတာခူးပေးလိုက်ရင်ကောင်းမလားလို့စဉ်းစားနေတော့တစ်ခုရှိသေးတယ်ဟာငါတို့ဦးလေးစီမှာကြပြာရေးချင်းစာဆက်တင်ဆိုတဲ့စာအုပ်တော့ရှိတယ်အဲ့ဒီတည်းမှာကြပြာစံနည်းတွေလည်းပါတယ်အဲ့ဒီစာအုပ်နင်းကွန်ကငှားမယ်လေဟုခင်မေတင်းကထပ်ပြီးတော့ကန့်လန့်သည်ဒီတစ်ချက်ကတော့အညာကိုကန်လှုပ်လိုက်ခြင်းပင်ဖြစ်သည်ဆိုချစ်ကကြပြာစံနည်းစာအုပ်ဆိုတာကြားလိုက်သည်နင်းနင်းနင်းတကယ်ပြောရလားဟင်ဦးရဖာရမင်းမိလေသည်တကယ်ပေါ်ဟနင်းဆိုပြီးတော့စကားဆက်ဖို့ခန့်နေသည်သူတို့ယောက်ျားလေးအချင်းချင်းဆိုလျင်မင်းယောက်ျားနော်ဟုဂရီနော်ဟုအတည်ပြုလေးရှိသည်ခုကြတော့နင်မိမနော်ဆိုပြီးတော့ပြောလို့လည်းမရထို့ကြောင့်နင်ဂရိနော်အေးပါဟကဲပါမြ мян ခုပေးစမ်းပါတန်ရှင်းရေးလေးသွားလို့ဖို့နောက်ကျနေအောင်မယ်ဆိုချစ်ကနင်ငါ့ကိုဘတ်တာဆိုလို့ရှင်တော့မလွယ်ဘူးနော်စိတ်မချတယ်လို့ပြောပြီးတော့ဂန်းကော်ပင်ပေါ်ကိုတက်ပါတယ်ဂန်းကော်ပွင့်နေသောနေရာကိုခင်မီတင်းကအညွန်ပြပေးသည်ကိုယ်ကောက်နေသောအကန်းကအသိပ်ပြီးတော့မမြင်လားဆိုချစ်သည်ဂိုင်းပြဘက်စီသို့ဖြက်လက်စွာကူသွားလေတော့သည်ခင်မီတင်းပြောတာအမှန်ပဲထူးခြားစွာကြီးမားလာသောဂန်းကော်တပွင့်သည်အရွယ်ကြားထဲကတိုးထွက်နေသည်ဆိုချစ်အကန်းရှိရှိလေးပါအောင်ခူးနော်ဆိုချစ်ကအေးပါဟုပြန်ပြောပြီးတော့ဂန်းကော်ပန်းစီတက်လှမ်းသည်နည်းနည်းလိုနေသဖြင့်ခြေပြားထောက်လိုက်ရသည်ဂန်းကော်ပွင့်ပန်းစီကိုမမီတော့လဲအကန်းဖျားကိုလိန်ချိုး၍ခူးလို့ရသည်အကန်းကပြင်းတွဲနေသဖြင့်အယံမဆွဲပါနဲ့ဟာအပွင့်နာတော့အောင်မယ်ဟာခင်မေတင်စကားမဆုံးသေးဘူးဆိုချစ်ကတစ်ကိုင်းကိုဆောက်အဆွဲဟန်ချက်ပြက်ပြီးတော့အောက်ပြုတ်ကျသွားခြင်းပင်ဖြစ်သည်သူတက်နေသောအကိုင်းကတိတ်မမြင်လာတာမဟုတ်သောကြောင့်တက်တာသွားခြင်းဖြစ်သည်ဆူချစ်ဆူချစ်ဘာဖြစ်သွားသည်လဲခင်မီတင်းကစိုးရင်တကြီးအော်ဟင်ရင်းနဲ့ပြေးသွားလေသည်ဆူချစ်သည်လူလဲထားလာသည်သူ့လက်ထဲမှာတော့ဂန်းကော်ဂန်းကိုကင်လျက်တာထိပ်ပြားကဂန်းကော်ဝင်ကလည်းကံကောင်းထောက်မဆွာဖြင့်အထီးအခိုင်မရှိပကတိအတိုင်းဘာမှမဖြစ်ပါဘူးဟာခုလိုဆိုတော့မြေကြီးပေါ်အမြင်ပြန်ရောက်တာပေါ့ကဲရော့ဆူချစ်ကဂန်းကော်ဘင်ကိုပေးလိုက်လေသည်နင်ဘာမှမဖြစ်ဘူးနော်ခင်မေတင်းကထပ်မေးရင်းနဲ့ဂန်းကော်ပွင့်ကိုလှမ်းယူသည်ခြေနဲ့ပျော်စင်စွာငုံနှမ်းမိပြူပြီးတော့အံ့ဩသွားလေတော့သည်ထူးဆန်းလိုက်တာဂန်းကော်ပွင့်ရဲ့ပွင့်ချက်ဒီပေါ်မှာအနီးဆက်ကလေးတွေ
တီတီချာချာကြီးလိုက်တော့မှအနီးစက်များဟာပင်ကိုပါလာတော့အဆက်အပြောက်များမဟုတ်ဟဲသွေးတွေခင်မေတင်းကကြောင်းလန့်တကြမောကြည့်နေသည်ထိုသွေးဆက်များသည်ဆိုးချီဤမေးပြားစီထံရမှလွင့်စင်ထွက်ကြလာခြင်းပင်ဖြစ်လေသည်စာဖက်ချိန်တနာရီခန့်ရှိသွားပြီဖြစ်တဲ့အတွက်ကြောင့်မလို့အပိုင်း1အနေဖြင့်ယခုနေရာတွင်ခਿੱတရနာခြင်းပါတယ်အပိုင်း2အားဆက်လက်အားပေးလို့ရပါတယ်ခင်ဗျာအဆုံးထိကြည့်ရှုပေးတဲ့အတွက်တဦးတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာရှင်လန်းချမ်းမြေ့ကြပါစေ